အနေပြန်ဆိုတဲ့အခါမှာသာနာမစောပါနဲ့ဒီလိုအေးအေးနဲ့ဘုရားဘုံရအောင်ဖို့အဖေရဲ့ဂုဏ်ဒီပေါင်းပြီးတော့နှလုံးသွင်းကြည့်ရအောင်နော်အတ္တတထောင်းငါယာတိလေသာရုမာဧဝေတံရှင်းတော်မူ၍မကောင်းမှုပြာသူဣဝေယနိုင်ပင်မြူတော်မှမူရောတော်မှမူတဲ့ဒါပဲကြောင်းထိုင်ညာနော်ဒူနိုင်ဒူနိုင်ခွေထိုင်ညာပဲဒီလေးပွဲအောင်ရပါအဖေရရှင်မိန်းနာမူတဲ့ကုသအကုသရှောင်းမဆောင်းမထပ်ပြီးတော့မှတ်ရအောင်နော်ထပ်ပြီဒီကုသဉာဏ်နဲ့ပတ်သက်လို့ဘုန်းလို့ဘုရားမိန်တော်မူတာကြည်လိုက်တော့အဲ့တဲ့ကြီးကအမှန်အားကြီးတဲ့ဖြစ်နေတယ်လို့သိရတယ်။အဲ့တော့ဒီအားကြီးလဲဆိုရင်ဘုရားဉာဏ်တော်ကိုဆောင်းနိုင်တဲ့လက္ခဏာ32ပါးထီအောင်တိဆောက်ပေးနိုင်တယ်လို့သိရတယ်။ဒီဗုဒ္ဓဆိုတာအားမဟုတ်ဘူး။အမှန်လို့ပွင့်ခြင်းလို့ခေါ်တယ်။ဘယ်ခေါ်လဲ။ပွင့်ခြင်းနဲ့ဉာဏ်လင်းပွင့်သွားလို့ဗုဒ္ဓခေါ်တာနော်။ဒီဉာဏ်လေးကိုဆောင်းနေတဲ့ယုတ်လက္ခဏာတိဆောက်ပြီးမှဆောင်းနေတာလို့သိရတယ်။လက္ခဏာတော့30နဲ့တပါးလို့ပြောကြည့်ပါဦး။လက္ခဏာတော့30ပါ။အဲ့ဒီတကြီးကတတ္တဝါအားလုံးမှာလည်းအဲ့ဒီတတ္တကမှဆောင်းနေရင်တဲ့စိတ်တည်းညဖြစ်တယ်လို့မှတ်ရမယ်နော်။ပိုင်ဆိုင်မှုတွေရတာမှန်။အဲ့ဒီတကဘာကိုခေါ်တယ်လဲလို့ဘုန်းတော်ကရှာမှာ။တရားလေးနေတဲ့အခါမှာအထူးတည်ထားမှာကဒီပြန်ရင်တော့ ਨੇ တုံးတဲ့စံစလုံးလို့ဒီကိုယ်တန်တန်မှာဘယ်သဘောကိုကိုစားပြုတယ်လဲဆိုသိအောင်ကြိုးစားရတယ်။ဒါကလုံးတဲ့ကလုံးတဲ့အမှန်တကယ်တော့သဘောတခုကိုသူကိုစားပြုကြတာ။အပြင်ဟိုလက်မှန်လေးပြပါလို့ပြောရင်ထောင်ပြောလို့မရဘူးလား။ဒါဒီချောင်းလေးကလက်မှန်ပါလို့ပေါ်မမော်တာ။အကားပြောလား။ရှိတဲ့အရာအားလုံးကကျွန်တော်ပန်းဖို့ပါလို့ဖန်ကပါလို့စကားပြောလားဟုတ်တော့ကိုဒီကိုဟန်နဲ့အမိပေးထားကြတာဒီဒ
တည်သူပဲကုသိုလ်တရားဆံဘုရားညင်နဲ့တွေ့သွားပြီအဲ့တကြီးကသကားမပြောဘူးအားလုံးမှရှိတယ်ဖြစ်ခွင့်လည်းရှိတယ်ဖြစ်လည်းဖြစ်ကြတယ်အဲ့တကကုသန္တမအဖြစ်များလို့အားပြီးရင်ချမ်းသာကြတယ်အဲ့တကအပိုင်သိရင်တော့တဲ့ဘယ်ရောက်တဲ့ဆောင်လို့ရတာပေါ့အသိရင်တော့အမြဲတမ်းဆောင်လို့ရပါမလားဟုတ်တယ်အဲ့အပိုင်သိဖို့လိုအပ်တာနော်ရှင်းရင်းလင်းလင်းသိဖို့လိုအပ်တာပေါ့နော်ဟုတ်ပြီအဲ့ဒါဘာကိုခေါ်တယ်လဲလို့သိဖို့လိုတယ်အော်ဖြစ်ပေါ်တဲ့အချင်းရှိတယ်ဘယ်အချိန်မှဖြစ်ပေါ်တာလဲလို့လည်းဘုဘမေးရမယ်နော်အော်နေရာဌာနရှိတယ်ဘယ်နေရာမှာဖြစ်ခွင့်ရှိတယ်လဲပြီးတော့အလုံးလုံးပေါ်တာကအကြောင်းရှိရမယ်ဘာကြောင့်ခေါ်တယ်လဲပေါ့ဒီမေးခွန်းကအရေးကြီးတယ်နော်အဲ့တော့ဒီမေးခွန်းတို့ဤတဲ့ခံမှာဘုလိုမေးတယ်လဲဆိုဒီမျိုးကရောမခေတ္တကခရစ်ပညာရှင်ဆိုရသည်တဲ့သူမျိုးဖြစ်နေတယ်။အဲ့မျိုးနဲ့သူကပညာရှင်ဖို့ခံရမယ်လို့တဲ့။အဲ့ပုဂ္ဂိုလ်ကစကားအဆန်းသုံးပါမှုနဲ့လောကမှာကျွန်တော်သိတာတစ်ခုတော့ရှိပါတယ်တဲ့။ကျွန်တော်သိတာတစ်ခုတော့ရှိပါတယ်။ကျွန်တော်ကဘာမှမသိပါဘူးလို့ပြောကြသွားတယ်။အားကြောင့်လဲဆိုတော့ဒီဖခင်ရဲ့ဉာဏ်တော်ကျက်စားအကြောင်းဖြစ်နေမအကျိုးပေါ်ရင်အကြောင်းဘာကြောင့်သာအကြောင်းရှာတာအဲ့ဒါပဋိစ္စသုဘတရားဖြစ်နေတယ်အကြောင်းရင်းကိုဘယ်အောင်ရှာတာရှာလို့ရမသွားဘူးနားလည်မယ်နော်အဲ့တော့သာဖရာအရာလို့မှတ်ထားရမယ်အဒီမေကုန်လည်းလောကမှာစီအသိမပြည့်ရင်အရန်သဘောကျကြတာနော်အဲ့တော့တကယ်ရှိရင်ဖြေနေရမှာပေါ့မဖြစ်သေးရင်ဘယ်တရားပင်နေပင်လို့ပြောလိုက်နာမည်ကျတာနဲ့ရှိရင်ပြလို့မရဘူးလားအဲ့ဘယ်ရှင်ပေါက်လဲဆိုလဲဖြေလို့ရတယ်ဘယ်နေရာပေါက်လဲဆိုလဲဖြေလို့ရတယ်ဒါဖြစ်ပေါ်တဲ့အကြောင်းလည်းပြလို့မရဘူးနော်ရတယ်ဒီတကယ်ရှိဖြေနေရမယ်နော်အဲ့ဒါရှားရအောင်ဒါဘုရားညံနေတဲ့ဤတဲ့ခါမှာကုသိုလ်တရားတော့ပြောခံရတဲ့အမိပြီးခံရတဲ့သဘောဒီနံပါတ်၁ဇာတ်အပြောဘူးနံပါတ်၂အိမ်တွေနေရာဘူးတဲ့နံပါတ်၃သိစီနေရာတော့၃ဖြစ်နေပြန်ပြောပါအောင်သာသနာ့မြေရောခိုင်းတယ်ပြည်ရာမျက်စိနဲ့ပြည်ရာအမှဘုရင်ပြည်တယ်ရအောင်နဲ့မသိတာပါတကယ်ကုသတ္တတာအပိုင်သိလို့ရှိရင်တော့ကိုယ့်ကိုချမ်းသာခြင်းနဲ့ပူပူရယ်အဲ့တိုင်ပဲဆောင်းမှာပေါ့ဟုတ်ပေါ့လားပြန်ရောက်ခံတော့မယ်အဲ့တော့မသိနိုင်ဘူးလားဖေရလို့နေလဲမသိနိုင်ရင်လည်းကြင့်လို့ပြရမလဲတရားတွေးကြပါအကန်းလည်းမပြောဘူးခိုင်းလို့လည်းမရအဲ့ဒီနဲ့အကောင်းတဲ့မဟုတ်သဘောဖြစ်နေလို့ခံမရတာမမြင်ရတာတဲ့အဲ့တော့သိနေတယ်ဘယ်လိုသိနေပါသလဲလို့ပြီးတော့ဘုရားရှင်ကအယတာလို့သိဝင်ရှိတယ်တဲ့ပြောကြည့်ပါဦးအယတာလို့သိဝင်ရှိတယ်မင်းကြီးသင်ရခဲ့အယတာချိုးတယ်လို့မပြောကြဘူးလားအဲ့အယတာကိုကမြင်မြင်နဲ့ပြပါဆိုရင်ပြလို့ရတာဟုတ်တယ်နော်အဲ့တော့ကိုယ်ရင်ဝါစာကြည့်မယ်ရှားကြည့်မယ်ယုံနာမောင်းလောင်းတော့ခြုံတဲ့အရာကမပေါ်ဘူးလားဒါပေမဲ့အဲ့အရာကိုစူးစိုက်ခံစားကြည့်ရင်ကျွန်တော်ခြုံတယ်လို့ပေါ်လာလားပြောပါဦးနော်အဲ့အကင်လို့ရလားဆိုတော့မရဘူးမြင်ရလားဟုတ်တယ်အဲ့မရှိတော့မရှိဘူးလားရှိလဲရှိတယ်နော်ရှိလဲရှိတယ်စကားလည်းမပြောဘူးခိုင်တယ်ယူလဲမရဘူးသိသိနဲ့မရဘူးသူနေပြီနော်အဲ့တော့ကုသအကုသကိုတဲ့ဖွဲ့ကြတည်ခြင်းတဲ့ပုဂ္ဂိုလ်ကြီးတဲ့ခံစားမှုနဲ့တည်ရမယ်တော့ကြည့်ပါဦးခံစားမှုနဲ့တည်ရမယ်နော်ခံစားမှုနဲ့တည်မှဖြစ်မှာနော်အခံစားမှုဆိုတော့ဒီမှာမျိုးထပ်ပြီးတယ်ဘယ်ချိန်ဘယ်နေ့မှာပေါ်တဲ့ခံစားမှုလဲလို့မေးရတော့မယ်တော့ကြည့်ပါဦးဘယ်ချိန်ခံစားမှုလဲအထူးရခဲ့ရတာဆိုဖြစ်နေတယ်လေဝါစားတဲ့အချိန်ရှာကြည့်မှလို့ဖြစ်လို့မရဘူးလားဒီမှာကြဘယ်လိုဖြစ်ရမလဲဆိုတော့ခက်ပြီအဲ့ကြဘုရားအရာတဲ့စိတ်အကြောင်းကအကျွေးမတည်တဲ့ဘုရားရှင်သားတဲ့ဖြေနိုင်တာလို့သိရတယ်ဘယ်လည်းမထင်နဲ့တော့ကုသအမှုကမလွဲလာဘူးဒါကတခါတည်းရမ်းတယ်လို့ချမ်းသာရင်ချမ်းသာတယ်ပြန်ကြရင်ကြတယ်လောက်တော့ဘာလဲဒါအပိုင်မသိတော့ဘူးနော်ဆိုရင်စကြမင်းလည်းဖြစ်ဘူးတယ်တဲ့တောင်းတာလည်းဖြစ်ဘူးတယ်ပြန်ကြရင်ကြတယ်ပေါ်တဲ့အချိန်ညတိကျမတိခဲ့တော့ရမ်းတယ်တခါတည့်သွားပြန်တယ်ခံကြရင်လည်းကြသွားပြန်တယ်လဲနေတာလို့မှတ်တာနော်ကောင်းပြီ
အဲ့ဒီမှာချိန်နေရကြတာဘုရားရှင်ကတဲ့မရှိပြီတဲ့စိတ်ကအာယုံကိုချက်စားခြင်းတဲ့ပြောကြည့်ပါဦးစိတ်ကအာယုံကိုချက်စားခြင်းအနိယဌာနကစိတ်မိသောဘဝင်အဲ့ဒီစိတ်မိသောဘဝင်အဲ့ဒါဆိုဘုစိတ်ကြောင့်တည်မှန်ရတော့မှာနော်အစိတ်ကြောင့်သူပြန်သွားကြရအောင်နော်ဒါဒီချားပေါက်ထားလိုက်နော်ဒါဖယားမိနာမူလာကြီးလိုက်တော့စိတ်ကနှလုံးသွင်းမှမိတယ်လို့ဆုံးပါတယ်။ဘုရားဘုန်းတို့မာဇိဆရာဘုရားကြီးကိုအမေရိကန်မှာမေးကြတယ်။ရှင်ဘုရားတဲ့စိတ်ကြောင့်ဇာတဲ့ဖတ်တာမရှင်းလို့ပါတဲ့။အရှင်မြတ်ဗျာဘုရားလို့ပြောကြတယ်နော်။ဒါကြလဲဘုန်းကြီးတို့ဇာတဲ့ဖတ်တာမရှင်းပါဘူး။တရားဘုရားကြီးအတိုင်းပဲကလပ်ပြောဥပါတယ်။သတ္တတံဒီဝဲကြီးမှာဆရာကြီးကချီးကျူးထားတာလေဒီပါဠိတလုံးရဲ့အယူဆကိုဉာဏ်နဲ့ပသက်တာရှင်းပြထောက်ပြတော့ဟောတဲ့စာနဲ့အလုံးနဲ့တွဲမြင်တတ်တဲ့နေရာမှာမာစီတဲ့တာလည်းပုဂ္ဂိုလ်ဝေးလို့လူတဲ့ပုဂ္ဂိုလ်တောင်းရောက်မလဲပါလားလို့ချီးကျူးခံတာလားဒီမြတ်စာကိုပေါ့အောင်ဖတ်နိုင်တာဟုတ်အဲ့ဒါဆရာကြီးကမေးတဲ့အခါမှာစိစစ်တတ်တယ်ကိုလည်းညှို့ထိုးပြမိလုံးတွေပြတယ်ပြုံးနေမှာဝဲတယ်မင်းတို့တိုင်ကြည့်ရတဲ့တစ္ဆက်ကံမှာအချင်းဘယ်လောက်ပြတ်တယ်လဲလို့တိုင်ကြည့်တဲ့တစ္ဆက်ကံမှာအချင်းတိုင်ခိုင်းတယ်နော်တိုင်ခိုင်းတော့အချင်း90ရှိတယ်တဲ့အဲ့တည်းမှတ်ပါလို့ဆိုရမရှိလိုက်တော့ဘုန်းကြီးကဒီပုံဆွဲနေပါအဲ့စကားကြောင့်ဆွဲနေတာဒါမှလို့ဘုန်းကတော့ဟောတာအချို့ချို့ပုဂ္ဂိုလ်များလက်စစ်ဒီတိုင်နဲ့စမမြင်ဘူးလေဘဝငင်းရည်ဒီတက္ကူမှာတင်တော့လက်စက်တိုင်းနဲ့စက်ဒီမြှူထားတာဒီအချိန်လေးတွေကိုပေါ်လက်ချုပ်နဲ့တိထားတာ။အဲဟိုဘုဒ္ဓကအချိန်ကုန်းနဲ့ပြီးတော့ခဲဒုနေညာတွေလို့အဲအဲ့တဲ့စက်ဒီတွေရဲ့ထွေးနေရတာဆိုတော့အထည့်ပြလိုက်ပါလို့အဲ့ဒါပြန်ကြည့်အောင်နော်။ဒီလိုနဲ့မြှူလေးတာရှိတာကြည့်တဲ့မြှူလေးထက်ကြည့်အောင်နော်။အဲ့မှာဒီနာယောတိတိလေးကိုလေးစစ်တဲ့ဖြတ်ရတာလေတခါပြတ်တခါလောင်ရင်လင်းနေသွားတာပေါ့အလောင်းတာပါပဲနော်တခါပြတ်တခါလောင်မယ်အချိန်90ဆိုတော့မြန်လို့ဆက်တဲ့ထေးရတာတဲ့မြန်လို့ဆက်တဲ့ထေးရတာအဲ့ဒါတကယ်ရမှာတော့သူအချိန်ကိုရှော့လို့ရတယ်ချိန်ပေးတယ်တစ်သက်ကမှ10ချိန်ထားပေးမယ်ဗျာဒီပါနော်ပြန်ပြီးတော့ရထားကြည့်နော်အဲ့မှာတို့သဘောကိုသကလုံးရှာကြရအောင်နော်ရှေ့ရလောင်သွားတဲ့မိလေးကတေသွားမှနောက်အစားထိုးလာတာဟုတ်ပေါ့လားရှေ့ရမိကမရှိတော့ဘူးလေဒါအစ်စ်အစ်စ်အစားထိုးလောင်နေလို့သူနားလည်ထားရမယ်လို့ပြောရမလဲအစ်စ်အစ်စ်အစားထိုးလောင်ပြန်ပြောပါဦးအစ်စ်အစ်စ်အဟောင်းရှိပါမလားအောင်ပြမလာတော့ဘူးဘယ်တော့မှမလာတော့ဘူးမထင်တော့ဒါဆိုရင်ပုံမြန်မလာဘူးလားပြန်လာတယ်နော်ဒါလည်းဖုန်းကအစ်စ်တည်းအစားထိုးတယ်လို့ကဲခတ်လို့ရသေးတယ်ဟုတ်ပါလားတောင်းပြီနော်အဲရ30ကျတော့ဘုရားနဲ့ကြည့်ပါတဲ့ဘီလုံးလေးကငြိမ်သွားတယ်ဘုရားတဲ့ကြည့်နော်29 28 30လည်းပြီးရောဘီလုံးကြီးရပ်သွားတယ်အဲရိုးမြစ်နဲ့ကြည့်တော့ခုနကမိတီမိလို့ထင်တာပေါ့အဟောင်းမကြီးအစ်စ်တဲ့အစားထိုးတာတည်သေးလားပြီးတော့မြန်လို့ဆက်တယ်ထင်ရတာဟုတ်ပါလားကောင်းပြီနော်အဲ့တိုင်းဆိုရင်နားနဲ့သွားပြီစိတ်ကြောင့်ပြန်သွားတာပြေးလိုက်နော်တိုင်းတိုင်းအဲ့ဒါမူတည်ပြီးဘုန်းကြီးကဘုရားကိုပြန်ကြည့်တော့နှလုံးသားမှာအခန်း၄ခန်းရှိနေတယ်။အတွေ့အညင်မနေဘူး။ဘုန်းတော်ဒီပိဋကစာရေးမှာကြားတော့ဆရာဘုန်းကြီးဒီနေရာမှာယူဆမှာပြန်မှန်းကြတာက
နှလုံးသားရဲ့ဒီစပုံကိုသူလေ့လာခွင့်ရမရကြတော့เนาะနှလုံးသားအနေငယ်တော့နှလုံးသားအဖျားပိုင်းမှာအနေငယ်တော့တွေးနိုင်မိတယ်ဆိုတော့တွေးလို့မတက်ကြဘူးလေတွေးရလဲနေတာကိုဒီမထမ်းမိကြတာเนาะအဲကြည့်လိုက်တဲ့ခါကျတော့ကိုယ်နဲ့ငံပြန်တဲ့တွေးဟောင်းနေရအပူရက်တဲ့ပြီးတော့ညာဘက်အပေါ်ကအခန်းတွေဝင်လာတယ်အဲ့မှာဘာလို့အပူရက်တဲ့လဲဆိုတော့ဒီကလုံးမှာရှိတဲ့ classic ဆဲလေးတွေကအောက်ဘက်ပြင်ဆင်နေတာတေးလုံးအာရီကအစနာမကြအောင်ပြောင်းလို့ရှိရင်အပူဓာတ်ထွက်တာတို့ကလေးတွေဆိုတဲ့ကြောက်အောင်လေးတွေပေါက်တဲ့ခါမှာအိုင်နာပူမသွားဘူးလားပူလိုက်ပြင်တွန်းအားလေးပေါ်မသွားဘူးလားအဲ့ဒါတေးသောဝါရုလို့ခေါ်တယ်ဘယ်လိုခေါ်လဲတေးသောဝါရုတွန်းအားလေးပေါ်တာဝါရုဓာတ်ပူတာတေးသောပေါ့နော်အဲ့တော့အဲ့ပူတဲ့အပူဓာတ်ကူပဲတင်လာတာရုပ်လက်တွေကအစနာမကြအောင်ပြတ်ပေါ်လာအပူဓာတ်ကူပဲတင်လာတာနော်အဲ့လိုက်ပြီးတော့တခါအစုတ်ကနေထုတ်တာလို့သိရတယ်သူ့ပို့လိုက်တာအစုတ်နေရာမှာသူရောလေးကြီးပိုက်ပုံရှက်ထားတယ်လို့ပဲတဲ့အခန်းမောင်းနှစ်တန်းညုံဖြတ်ဖြတ်တဲ့ငယ်မှာလီအေးထဲမှာအဘူရက်ကကျန်နေတော့ထွက်တဲ့လေကပူသွားတာပေါ့ဒါမှမဟုတ်ငါကထွက်တဲ့လေကစမ်းကြည့်တော့ပူမနေဘူးလားသိကြတယ်ပူနေတာနော်ဟုတ်ပြီအရင်ပင်မရင်ပူပူတယ်ကဖြားရင်ပူပူတယ်ဒီမှာပူလောင်တော့ပူပူတာတွေ့ရတယ်နော်ဟုတ်ပြီအတိုင်းမိအမိသားတွေ့ရတာအခန်းသုံးပြန်သွားတယ်။ပြိမာန်လေးကိုရှင်ကိုနဲ့ကိုပြန်သွားတာတွေ့ရတယ်။ဒါဘုရားလွယ်အောင်ဒါခေါင်းချောင်းပုံနဲ့ဆွဲပြီးတာပေါ့နော်။အဲတိတ်မဲ့ပြန်ရင်ရှင်နဲ့တကားဒါကိုခန္ဓာပဲနဲ့ခန္ဓာမှာရှိတဲ့ပုံကိုထပ်ပြီးတော့ရှင်းအောင်သူကပုံထုတ်တာတွေ့ရသေးတယ်။ဒါဘုရားဘူးအလုံးအညီမနေဘူးနော်ခုံနေတာ။နေပြရောင်နေရအပူရပါတဲ့တွေးဟောင်းကိုခေါ်တယ်နော်။ဒီအညီရောင်ကတော့တန်တဲ့တွေးကြီးပေါ့။အဲအတေဟောင်းလေးတဲ့နေရာလေးကြီးတယ်နော်။အဲမှာအတန်ကဒီလိုပြီးတော့အပူရပါတာနေပြောင်းပေါ့နော်။အောင်းတည်ပါတယ်။ညာမဲ့ဘောကန်ဒီအောက်ကိုဆင်းလာတယ်။ပြီးတော့မှညှိလိုက်တဲ့ခါကျတော့ဟာတဲ့အဆုတ်ပြရောနဲ့ဖြတ်သွား။ခဲနဲ့တန့်သွားတာပါတဲ့ဒီမှာရောင်ပြောင်းသွားကြည့်နော်။ရောင်ပြောင်းတန့်သွားပြီ။ပြီးတော့မှဘယ်ကူဘယ်ဘက်ခံပြန်ဝင်နေအောက်ကိုဆင်းတယ်။အညှိတဲ့ခါကျတော့ကိုယ်နဲ့တကပြန်သွားပြန်တယ်။အဲ့လိုလက်ပတ်နေရတွေ့တာတဲ့တကားပေါင်းလေးရှိတယ်အလလို့ရတာ။အဘဖိထားရင်ဒီကုကပွင့်နေဒါပိတ်နေတယ်။အင်္ဂညလို့ရှိရင်ဒီကပွင့်နေဒီကပိတ်နေသုံးဖြစ်တာเนาะဒီပါ။အကျဉ်းချင်းကြည့်နော်။ညလိုက်ဒီကပိတ်တယ်ဒီကပွင့်တယ်เนาะသုံးဖြစ်တာ။အဘေးဟောင်းနေနေရာယူလာဒီမှာအဟောင်းယူရဲဒီမှာညစ်လိုက်ရင်အဆုတ်ကိုသွားတာအဟောင်းတန်တာကိုနောက်ပြန်သွားတယ်။နောက်ပြန်ဝင်တဲ့ခါကျတော့အဟောင်းကညာဘက်ပေါ်ကန်တစ်သိက်ကဖက်ဘက်ပေါ်ကန်အမြဲတမ်းရိတ်ခနဲ့ရိတ်ခနဲ့ပြန်သွားတာလို့သိရတယ်။အဘဘီနော်ဒါဝင်ထားလိုက်ပေးအောင်နော်အဲ့ဒါဘာလဲကောင်လို့ဒီလိုသိင်းပြတာနော်သူအနက်ကပြန်လာတဲ့အနက်ကိုအနက်ကပြန်တဲ့တွေးဟောင်းနေရအဘူရက်တည်ပြီးတော့ရပြတ်ပေါ်ကန်လိုက်ပြီးတော့ပြည်မှာအဆုတ်ကိုပူရတယ်အဆုတ်ကမှအဆုတ်ကဖြတ်တန်းသွားတယ်အဘူရက်ဆုတ်ခဲ့ပြီးတော့မှလက်နဲ့တွေးရအခန်းဆုံးပြန်ဝင်တယ်ကိုနဲ့ကိုပြန်ပြီးတော့သွားတာတည်ကြပြီနော်ကောင်းပြီအဲ့စိတ်မိတဲ့နေရာဒီအခန်းဖြစ်နေတယ်စိတ်စိတ်တက်လို့ဖြစ်နေတာပါလို့အဲ့ခံရတော့နော်အတိတ်အဖြစ်ဖြစ်နေတာဒ
ီမှာဘုရားထဲထဲဝင်စဉ်းစားရမယ်။ဘာကြောင့်အတိတ်တွေပေါ်နေတာလဲလို့မေးရတော့မယ်။ဒီပေါ်စဉ်းစားအဖြေရှာရတယ်။နှလုံးခုန်တာလည်းမရဘူး။ခန္ဓာကိုယ်လည်းလင်းလင်းစမ်းကြည့်တယ်။ဘာကြိုးမှလည်းတွေ့မှသာ။စိတ်ကနှလုံးခုန်လည်းမရဘူး။စိတ်ကလည်းအတိတ်တွေဘာကြောင့်ပေါ်တာလဲစဉ်းစားတော့။အဲ့မှလည်းခက်လာပြီနော်။ဒါဝတ်သုံးပါဘုရားဟောတဲ့ကံပါလာတယ်။ဒီအဝိုင်းကြီးဝိတ္တဆိုအဝိုင်းနဲ့နော်။မဆုံးနိုင်လို့သူကအဝိုင်းမှပြည့်ရင်မဆုံးနိုင်လို့ဝိတ္တဘုရားသုံးလိုက်တယ်။မမြင်နိုင်တဲ့အတိတ်ကပြည့်တဲ့ကံရဲ့အရှိန်ရှိတယ်။ကံအရှိန်ကဒီမလာတပ်ပြုတ်နေတာလို့ပြောတယ်။ဆိုဒီခေတ်တော့ညတာတော့လေးဆင်ပြေသွားပြီ။ဟိုတုန်းကတော်တော်ခက်တယ်။အစဲဝင်ဒီမလွယ်လာဘူး။ဒါကလည်းပဲသူဒီအနာဂတ်ကိုမြင်တဲ့ယန္တာကြီးတွေကကျန်းတဲ့ခုအနာဂတ်ကိုကျန်းပြီးတော့ရေးမိခဲ့တာရှိတယ်။သာသနာ့ရဲ့တတ2500ရဲ့ဒီဘက်မှာတဲ့သောတာပန်တရားကောင်းကြီးရဲ့ခြေတဲ့ပက္ခအများမယ်လို့ဟောကိန်းထုတ်ထားခဲ့တယ်။ဘိုင်လန်ဆိုတာသိမ့်ပင်ပညာထွန်းကားတော့ဘုရားဟောအနိကဆုပို့ပေးနိုင်တယ်။မြောင်ပို့ပေးနိုင်တာ။မအတိတ်ဒီမှာထောက်ပံ့နေဆိုမမြင်နေတဲ့အရာဆိုတာတောင်းတော့မသိဘူးလေ။ဒီကိတာပြောလို့ကောင်းတာကဖုံးလေးတွေလူတိုင်းခြင်နေပါပြီနော်သူနေဆိုနည်းနည်းကြော်ကြော်ရှိပါသေးတယ်အဲ့ဒါအင်တာနက်လည်းပဲတခါချိန်လို့ရသွားပြီဟိုကဆိုရင်စလောင်းကြီးနေဆယ်မျိုးလုံးရတာမှာကိုမလို့တော့ဘူးနော်အဲ့ဒါနဲ့ချိန်လို့ရတော့ကဲဖုံးလေးကနေအင်တာနက်လိုင်းတူတာနှိပ်လိုက်ဝိုင်းလေးလည်းမလာဘူးလားကဲဆွဲရပြည့်တဲ့ခါကျတော့ပင်စင်လေးတွေကပုံလာမပေါ်ဘူးလားအဲ့ပုံနဲ့ပေါ်တဲ့ဇလန်းလေးတွေဒီတိုင်းရှိကဲအမအစီစဉ်ရလူနဲ့ဌာနလူနဲ့စီစဉ်ရအချိန်ကျရင်ရမနေဘူးလားအတင်းလဲဆိုရင်တင်းလာပေါ်နေတယ်တချင်းလဲဆိုတချင်းလာပေါ်နေတယ်ဟုတ်ရဲ့လားအဲ့ဒါတော့ဘာကြိုးမှတွေ့မထားဘူးလေနည်းလေနော်မလာဘူးရောက်ရောက်နေတာစီအဲ့တဘောပဲနည်းလေမလားအဲ့တော့အိကတပြားတက်တည်ခဲ့ခဲ့တယ်ဆိုနေကြက်ခဲ့တယ်ဒီလိုအစာရေလူခဲ့တယ်ပရိယာရေပြောတယ်အမှန်ပါသူဆင်းနေတူနေတယ်အဲ့ခင်ရဲ့အရှိန်ကိုတက်တည်ရှိတယ်အဲ့တက်တည်အရှိန်နဲ့ထောက်ပံ့တာကိုနှလုံးခွာမရတော့ဘူးအတိတ်တွေပုံဝေးရနေတာဟုတ်လဲမလားအဲ့ဒီမြတ်တက်တဲ့အလှည့်ကြတော့လို့ရှိရင်တော့တေအောင်ကြိုးစားခဲ့ပြီးတကယ်တေတာဝန်တန်ခဲ့ရင်တော့အဲ့လေဝင်လာရင်တော့ဘယ်ဆဲမှကုလို့မရဘူးဒါဘုရားကိုယ်တိုင်ဖြစ်ခဲ့တာဘုရားဝန်ခံပြီးသားလေမရှိပြီးသားဘဝတကူလုံးကတဲ့ဆေးစရာဘဝဆေးကူတော့လူမယောဂပြောက်တယ်ဒါပေမဲ့ပြဿနာမပြေးချင်တော့မပြောက်ဘူးလို့ညာပြောတာညာပြောတော့ပုထုဇဉ်ဆိုတော့ဒွါသာဖြစ်တော့အမှဝန်သွားတဲ့ဈေးတွေထည့်တယ်လေတာပြီးတော့ထပ်သွားဘဝန်သွားတေတာကိုခြေနဲ့ပြလိုက်တော့တေဖို့လို့ကြိုးစားတဲ့တေတာကိုဝန်တာတဲ့ပြည်ဒီဝန်သွားအဲ့ကလေးဝန်လာဟောတော့လာတာဒီဝကကုလို့မရဘူးလေဟောပါ့မလားဒီတိုင်းပဲကျိုးပေးရဒီတိုင်းလာတာနော်သူတို့လည်းပါဠိကားဆိုရှိခဲ့မှုတယ်သူလည်းတမန်ဆက်မှာကြားဘူးတယ်မလားအဲသူတို့ဓမြန်တွေတည်တည်ဆိုင်ရဲ့တပြိုင်နက်ကိုဓမြန်ညောင်ကိုရမွေးဟဟောင်းမွေးဟောင်းကြီးကမှုလိုက်တဲ့အခုကအများဆုံးတော့ဓမြန်နက်ကိုညောင်နှလုံးကွယ်ပါလားပြိုင်ကွယ်တာနော်အဲအဲ့ဒါဘာကြောင့်လဲလို့မေးတော့ဆေးစရာဘွားပဲယောက်ျားဆေးကိုမိမထောက်ပံ့ပေါ့နော်ချက်ပြုတ်ကျွေးအဲ့မှာလူမှကုနာလူပဲပတ်စံမပြေချင်တော့အစ်စီမြင်တာမမြင်ဘူးလို့ညာပြောတာအဲ့ဒါဘယ်လိုလုပ်မလဲဆိုတော့တောင်းတော့ရှိကြတယ်ခန်းနေစီထဲလိုက်ကြောက်ကြရဲ့လို့ပြောတယ်ကိုယ်တိုင်တိုက်တွန်းရှင်းမွန်စိတ်ပြောကြည့်ပါဦးကိုယ်တိုင်တိုက်တွန်းရှင်းမွန်စိတ်အယောက်ျားရဲ့မထူးပေါင်းကိုဥစီကောင်းလှုပ်ချလိုက်ဆိုအေးကောင်းတယ်ဆိုညောက်တာပြိုင်လို့သဘောတူမျိုးစစ်တူဘူးနော်တကယ်ခတ်ချလိုက်တာဟုတ်လိုက်ပြီထင်တာပေါ့အတွေ့အလုံးကြီးကိုရဲ့နာကဲမျိုးစေ့ဖြစ်ပါတယ်အဲ့အလှကြတော့ညလုံးပြိုင်လို့ပွဲလာတာပေါ့နော်အဲ့တော့ပြည့်တဲ့ကံတွေကဘုလို့ထိုင်းနာနေတာပေါ့နော်ဒီဒီလိုက်နေတာလိုပဲလीဒီဒီလိုက်လို့နော်အင်တာနက်လိုက်နေတာလိုပဲလာနေပြီလीတောက်ဆောင်လာနေတာအလှကြရင်ပြမနေနေရှောင်းလို့မရဘူးဗျာဟုတ်ပေါ့လားတကယ်ဘုရားရှင်ကိုယ်တော်မြတ်ကြီးနားမှာယဟန်နဲ့ပြောတဲ့တကွာဆဲတဲ့ကြာမင်းတို့ကမင်းတို့ဟောတယ်ဆိုမှတိချာမှတ်ရမင်္ဂန်ဒီမိမိကသောတံပင်မှာအင်္ဂါရနဲ့ဘုရားနဲ့တန်ခါးကိုဆဲခိုင်းတာပဇံပင်ဆဲခိုင်းတာမျိုးစုံဆဲတာကြားလားမ
ဟိုကလောင်ကြီးတို့နေကြီးတို့နှွားကြီးတို့မျိုးစုံပေါ့လို့ပြောဆက်တာအင်္ဂါများလည်းရတာအဲဘေကံလေလို့မြည်တဲ့ခါကျတော့အဲအာရအနန္တပရိကြောင့်ထည့်လိုက်မှရမှာအနန္တမထေရဘုရားကလည်းတကယ်ကြည့်လို့ချစ်တော့မခံစားနိုင်ဘူးပေါ့နော်ရှင်ဗျာတဲ့အလုံးစဲနေတာနေရာပြေကြပါလို့ဘုရားလို့ရှောက်တယ်နေရာပြေကြပါလို့ဘုရားဆိုတော့ဘုရားရှင်ကရှင်သာရဲ့ရွှေ့တဲ့နေရာမှာထက်ဆဲရင်ဟောတဲ့ထက်ရွှေ့မှာပေါ့ဘုရားလို့ဖြေတယ်အဲထက်ရွှေ့တဲ့နေရာမှာထက်ဆဲရောဘွယ်ဆိုတော့ထက်ရွှေ့မှာပေါ့ဘုရားလို့ဖြေတဲ့ရှင်သာရဲ့ရွှေ့လို့ဘယ်ဆုံးမလဲတဲ့အစဲခံပြီးအချိန်ကြာဘယ်မှန်းနေနေစဲခံမှာပဲလို့ဘုရားအမိရှိတယ်ဣဒရာပုညာသင်္ခါနာထောင်ပေါ့ဒီတော့ကြာတာနော်ဘုံလေးကြီးခိုင်းသွားကြတယ်နိုင်ငံအနှံ့နေအဲမြမအတန်းကိုတောင်းချိန်ထားလိုက်တရင်လာပြီဆိုရင်ဗမာနေနေတရင်ရောက်မလာဘူးလားဟုတ်တယ်အိမ်မော်နေနေတရင်ရောက်ဝင်လာတာပဲတောင်မော်နေနေပဲတိုင်းပြည်ဝင်လာတာမှာဗမာနေနေမရဘူးလေချိန်ကြရင်ရှောင်းလို့ရပါမလားဒါချိန်ကြရင်ဗမာနေနေရှောင်းလို့မရပါဆိုစီရပါအောင်ချိန်ကြရင်ဗမာနေနေရှောင်းလို့မရပါမထန်တော့အဘရမတစ်ဖက်သားကိုမနစ်ဆက်အနေမကျင်းနဲ့အဲမတက်ပြန်နဲ့ဟုတ်ပါလားတဲ့ကြံပြန်လာမှာပဲမကြံဆက်လဲမလားဒါမှမဟုတ်ငါမတိလားအဲ့ဒါတွေပဲပေါ့နော်တက်တက်နဲ့နဲ့ကံဒီလူဝရတာတောင်မှယောဂဗေယာကြီးခဏနဲ့ဖြစ်တဲ့တက်တူရယ်ဖြစ်ရတဲ့တည်းဆိုရင်လူဖြစ်ရှုံးတာပေါ့ဒါပေါ့အဲ့ဒီဥစ္စာခိုးရင်လည်းအတိုင်းပဲခိုးတယ်ဆိုရင်ကလောဘလိုဖန်တဲ့ပစ္စည်းရော့အောင်လုပ်တာလေမေတ္တာကင်းမယ်တော့ဘုရားမြတ်မရော့သွားတော့ခံစားရမှာပေါ့အဲ့ဒီကံရှိပြီဆိုရင်အဆနဲ့ပြောက်ဝါစစ်စင်းရလာပြီအလက်ကြိုင်စင်းရပြီလားမတော်ဟောပါမလားဒီကိစ္စမျက်နှာမလိုက်ဘူးနော်အဲကံဘုံမှောင်မှလည်းအဲ့တိုင်းပဲအမှန်တန်လက်ဒိတ်တာဘုံခံနေတာအောက်တန်းကြတော့လားဟဲ့လေမလားရှောင်းရလိမ့်မယ်နော်ဒီမူလစကားပြောလိမ့်မယ်ဘယ်တော့မှဩဇာမရှိတော့ဘူးနှစ်ကောသူကမရှိတော့ဘူးပြောမြတ်စကားအရာနဲ့မရောက်တော့ဘူးဟဲ့လေမလားရှောင်းရမယ်နော်ဒီတရားကြီးတော့ထိမ့်မှအစင်းနဲ့မြင်လာမှာဟောပါမလားဘုံပြန်လာနေတာနေနော်ထိုင်နေနေပဲဟိုပြုခဲ့တဲ့ပြီးခဲ့တဲ့ခုနှစ်ရက်ခန္ဓာခုနှစ်ကကံတိုင်းနဲ့လာတတ်ပြီဒုတိယဘဝအတ္တတမဲ့ဆိုလဲလာနေတယ်ဘဝဆက်ဆက်ကပြုခဲ့တဲ့အလင်းစံကနေလဲလာနေတယ်ငုပြလိုက်တဲ့အခါမှာလဲထိုင်ရင်းတွေးလိုက်နေပဲဇောကြီးရှိမနေဘူးလားဘုရားကအာရုံပြုကြည့်လိုက်တယ်ဆိုနည်းတာမဟုတ်ဘူးလေဒါမြေတံတစ်ခါမှကလေးတသိန်းကျော်ဘူးဒီကဘုရားကဒီကနေ့ချစ်ဒီကနေ့ပီတိဖြစ်ဒီမှာဒီကနေ့ကပီတိဖြစ်နော်အဲအာလည်းလမ်းမဲ့ခုနှစ်ရက်ခွန်လက်ခွန်လေးကိုပထမဆုံးရတက်ရောက်တယ်တရမဲ့ဆုံးဒုတိယသွားတက်ရောက်တယ်နော်အလဲဆုံးငန်းကြီးကဘွားဆက်ဆုံးတက်ရောက်တယ်အဲ့တော့ပြုသမျှအားလုံးပြီးခဲ့တဲ့ခုနှစ်ရက်ခွန်လက်ခွန်လေးကလည်းပြန်လာနေတာအမှန်နားလည်ပြီလားနည်းနည်းမှမမှားဘူးနော်အဲ့တော့တောင်းတာကတော့ဘုသူ့ပုံပေါ်ပေါ့နောက်ပြင်းတဲ့အခါမှာတော့ကမေတ္တာပေါင်းမှာဘာပေါင်းမလဲမေတ္တာပေါင်းဆိုမေတ္တာပေါင်းတာဘုရားလူတယ်နော်မေတ္တာပေါင်းနေရမှာလေဘုန်းလူမေတ္တာကိုအပြေရှားရတာသူတို့ရှားရတယ်။ဒါဆိုရင်မေတ္တာနဲ့ပတ်သက်လို့ဘုရားမသိမှသူမေတ္တာစကလုံးပဲရှိသေးတာ။တကယ်ရှိတဲ့သဘောကိုစားပြုထားတော့ဘယ်သဘောမှမသိဘူးလေ။အဲ့ဒါချင်းချင်းသဘာဝပြန်ရတယ်ကိုချင်းစားပြန်ရမျိုးစုံပေါ့။ဒါဘုရားဘာသာပြန်တာမှမှဆိုတော့ဘုရားပုံလေးဆွဲပြသွားတယ်ကိုပြောတဲ့လိစ္ဆာမသိပုံခွဲရမှာပေါ့ဟုတ်လားလိစ္ဆာမသိဘာလို့ပြရမလဲဟုတ်အဲ့လိုမေတ္တာတုမာတဲ့မာတာယထာနိယံဗုဒ္ဓမာယုဧကဗုဒ္ဓမလို့လည်းဖြစ်ဧဝံမိတပ္ပဘူတိတုအနတ္တအဝိအပ္ပိမာနိဗ္ဗာန်ပါလဲဆိုတော့မင်းတို့ဆိုပေအဲ့ဒါပြန်ပြီးတော့ရှင်းလိုက်တော့ဒီနေ့ယေမတ်ဖြစ်တဲ့မွေးစာသားလေးကိုတောင်းတဲ့သောသားလေးပေါ့နော်ဒီမှာပဲတို့တို့ကြွေးတယ်မိခင်ရဲ့မေတ္တာမျိုးတဲ့အချိန်လေးမှာထည့်ထားလိုက်တယ်အမောင်းနော်အဲ့ဒီအချိန်မှာကလေးလေးတည်မှဆိုရင်တို့လူကိုတိုက်ရတာတိုက်တော့လည်းပဲတိုက်နေရင်လည်းတအားရင်ထဲမှာနှက်တက်ပြီးချစ်တာအပြည့်အဝခံစားပြီးချစ်တယ်နောက်မျောလင်းတော့လည်းကလေးလေးဟိုအကြီးကြီးချမ်းတိုင်းတိဟိုတဲ့ကဘာကျော်သွားပြစီမျောလင်းပြီးတကယ်ချစ်တာပြန်လဲမချောင်းဘူးအဲ့မေတ္တာမျိုးတဲ့အပိုင်းချားမရှိအဲ့လေငါလူမျိုးငါဘာသာမပါဘူးလေနော်ငါဘာသာမပါဘူးလေအကုန်လုံးအပိုင်းချမရှိတဲ့ဖြန့်မှန်းလို့ဘုရားအမိရှိတာ
ဟုတ်လားအဲ့မှာဘုရားတို့သဘောပေါက်မှာအရာစကားနဲ့ပြောရင်ဖတ်တာအကြောင်းဒါပဲကြားကြားပေါ့နော်မြင်တယ်ဆိုရင်မတော့ပေါ်တာပေါ့ရလဲပေါ်တာနော်ဟောတဲ့အခါမှာကောင်းကြောင်းမကောင်းစိတ်ဓာတ်ပြောပါစေမတော့ပေါ်လာလို့ရှိရင်အော်သူအမိသာဆိုရင်ဘယ်လိုမျိုးလို့ဘယ်လိုခံစားမလဲလို့ဒါခက်ခဲခံစားလိုက်ကိုယ်အမြင်ဖြစ်လိုက်နော်အမြင်နေရာကိုခံစားပါဖြူရခံထားတော့သူမကောင်းကြောင်းနေမထင်းနဲ့။ဟောအဖြူခံနိုင်ပြီးတော့သူ့အမိသာဆိုရင်ပေါ့။ဒါဘလို့ပြင်မလဲ။ဘလို့ဆုံးပြမလဲဆိုရင်အမိဆိုမှကုသသမီးကိုခုလိုပြီးတာလေ။ဘလို့အတကြီးကလေးလိုမိမိချစ်တော်မယ်ဘူး။ဒါအရင်မူးလဲနေပြီစီခုလိုကြင့်ပြီးတော့တကယ်ရတယ်။မူးလဲနေပြီစီအမိဆိုရင်ဩကုသသမီးကိုရင်ထဲမှာမကောင်းဘူး။တန်ဖိုးထားပြီးချစ်နေမှာပဲလေ။ဟာမော်လေ။နည်းနည်းနဲ့နော်။ဘလို့ဆိုနေနေအဲ့မင်းဇော်ရောကြီးတရားသားပြီးဟောတဲ့ချိန်မှာကလေးသူသားကြီးတို့တော့ဒါအမျိုးသားစုပုတ်ထွက်လာတာအဲ့တော့ဒါအမေကဒါကိုကြည့်ပြီးတော့ဟောဒါမင်းဇော်ရတဲ့အဲ့လိုပါပဲတဲ့စိတ်ကောက်တဲ့တဲ့ဆိုအမေကသူသားအပြစ်တင်မှာဆိုအရင်ကာယလေးနဲ့သူသားစိတ်ဆိုးတော့မျက်နှာပုတ်တော့စိတ်မဆိုးတဲ့အဖြစ်ကိုသူကကာပေးမြန်သေးတာတော့ဟုတ်တယ်နော်ဝါဒနာလေးပါဆိုးတဲ့ဝါဒနာကြောင့်မှာဗျာမူလေးကတခါရုပ်ပါတယ်ဘုရားဝိညာဉ်အဲ့အများကြီးရပါတတ်တယ်ကအရင်ရတတ်တယ်အရင်ဆိုတာဆိုတော့ဘာဒါထွက်လာမလဲသိချင်လို့ယနေ့ဒါတော့ဒါမူတယ်ဆိုဆိုတော့အော်ဒါရီကအစလေးမှာပါတယ်ဘုရားအပေါင်းသင်းဖြတ်လို့ပါလို့ပြောတယ်သူတောက်လုံးဝပြစ်မတင်ဘူးတခါဆုံးပြရောက်ပါအဲ့တယောက်တည်းကိုမေးမေးကြည့်တာပေါ့နော်လူကြီးတော့မကြောက်ဘူးအရင်ဆိုတာကြာတော့အာဆိုးတယ်ဆိုးလို့ဆိုရင်တော့မကြောက်ဘူးဆိုတော့ဟောဒီကမသိလို့ပါဗျာတဲ့တန်းလျံဘလောက်မူးမူးနဲ့မူးရခံလို့မရတော့ဘူးလေဘလောက်မူးမူးနဲ့အမေတွေ900နေရပတ်ပန်းလာတယ်လေအဲ့တော့သဘောကျတယ်နာအမဆိုင်ပြည်ကမေးပြန်တာပဲဘောတွေ့တိုင်းမေးတာကိုတစ်လားတစ်ခါနှစ်လားတစ်ခါလည်းမေးရတယ်အာဆိုးတယ်ဆိုးဆိုမသိလို့ပါဗျာတဲ့တန်းလျံလိမ့်ပါပါလေတဲ့မူးတာမူးတာတဲ့ခေါင်းရင်းကဖြတ်သွားတာတိတော့မှန်နေတာဘူးအရင်ပြန်လာပြန်လာအမေနေကောင်းလားမေးသွားတာတဲ့သူ့မျိုးမေးအဲ့လေသဘောကျပြီးနေဖြစ်တာမိဘပဲတန်မှုထားတာမရောဘူးလေဟုတ်ပါလားအဲ့တော့မိခင်မေတ္တာဖရာဥမ္မာပြတာအရင်ကြီးလို့အဲ့တော့မှတ်တယ်နော်ဘုန်းတို့သူအကြောင်းတွေ့ပြီးတွေ့လို့ရှိရင်လောက်ကောင်းကောင်းဆိုလို့ခဏဖယ်လိုက်အမေသာဆိုရင်ဘယ်လိုမြင်မလဲလို့တွေးလိုက်လို့ရှိရင်တော့မှားကြမရှိတော့ဟုတ်ပါလားညလိုက်ပြီနော်ဒါကဘာမှလည်းမင်းတို့တခါကပ်ပြီးခေါင်းဆောင်ပြန်တာအယုတ်ဆူဆူကြီးအကြမ်းတော့သူမုန်းတာသူကပြောကျွန်တော်အမေကျွန်တော်ချစ်တယ်တဲ့ကျွန်တော်အမေနှားတယ်ပြောတယ်တဲ့အယုတ်ဆူဆူကိုသူရဲ့ဆရာတဘောကြလို့အမေကျွန်တော်နှားတယ်ပြောတယ်အမေကျွန်တော်ချစ်တာတဲ့ဘာမှမရှိဘူးအမေချစ်တယ်တဲ့သူအယုတ်ဆူလည်းချစ်တာပဲလေဟုတ်ပါ့မလားအဲ့လိုမှတ်တယ်နော်အမေသာဆိုရင်ဘလို့မြင်လို့ဘလို့ခံစားမလဲသူကတွေးလိုက်နည်းလိုက်ပြီလားဒါဆိုရင်ဖုန်းတော့အပြည့်မှန်ထွက်ပြီအဲ့ဒီကုတ္တနာမှာကုသိုလ်တရားဝင်သွားပြီ။ညလိုက်မလား။ရပြီနော်။အဲ့ဒီတိုင်ကဒီတိုင်းမနေဘူးနော်။ရက်ခတ်တက်တိကျင်းသွားမှာ။ဒီလည်းပြန့်သွားမှာ။အဲ့ဒီအရှိန်ဟွန်ပါလာတာ။အဲ့ဒီမျိုးစရအနာဂတ်တဲ့မျိုးစီပဲ။ညလိုက်မလား။ညလိုက်ပြီနော်။အဲ့ဒါကုအနန္တိစအနာဂတ်ကိုတိဆောက်တယ်ခေါ်တယ်။ကုအနာဂတ်ကိုဘာလဲ။တိဆောက်တယ်။ဒါအတွေ့အာလုံးဒီကိုရဲ့အနာဂတ်မျိုးစီဖြစ်ပါသည်။လောလောနော်။လောလောလေးနဲ့ဖြစ်တယ်ဘုရားသာ။ဒီကကူလာမကောင်းတာလို့ကမကောင်းလို့လာပါစေ။ဟိုဆဲခံရပါစေ။ဘုရားရှင်လည်းပဲကူနာတော့ဆဲခံရမလား။ဒီနော်လာပါစေ။ချိန်ကျရင်လာမှာပဲမို့ရှောင်းလို့မရဘူးနော်။အဲ့ဒီမှာဟိုကအဲ့ဒီပုံမှာထပ်ပြီးတော့ဒေါသမဖြစ်နဲ့။မတိုက်ခိုင်းနဲ့ကြွေးမကြည်ဘူးဖြစ်တတ်တယ်။ဟုတ်ပါ့မလား။အဲ့တော့ဘုရားရှင်ကအဲ့ဒီကူနာစကားနှက်စလန်းမှာမရှိပါတဲ့ချက်တာတဲ့။သူအမြတ်ပြုတဲ့ကံအချိန်ကျလို့ဝင်လာတာ။ဘာတခုလုံးကတဲ့ပညာရှိပုံတိုင်းဖြစ်တော့တပည့်တွေအများကြီးကိုစာတင်ပေးနေတာအခုရှိတဲ့ယဟန်သာတွေအငါဖျားတပည့်ကြီးတဲ့တမျိုးလုံးကကြည်ညိုကြတာမြို့မြတ်တဲ့ဘုံကြီးပေါ့တဲ့အဲ့ဒီအချိန်မှာအဲ့ဒီမြို့ကောင်းရံပြီးဆံမြန်ရည်တွေတပါးဆင်းလာတာတော့အလောင်းတော်ကဆံမပြန်နိုင်ဘူးလေသူ့ရဲ့ထူးခြားတော့သူ့ရဲ့ပူထူးခြားတော့ပိဋကတ်ကသွားကြတာအဲ့ဒီမှာဒီခံစားမှုတွေပါလားအမေနေရာမကြည့်တတ်ဘူးလေကိုသားရည်တည်လေးကိုပိတ်တဲ့အမေကွားလို့နေအမေဆုံးပြောမှာပေါ့အဲ့မိတ္တမတည့်တတ်ခင်လောင်းတာမတည်သေးဘူးလေပုထုဇဉ်ဆိုတာနားမလည်သေးတော့ကိုပိတ်တဲ့ကရော့သွားတာ
ုမှာသွားပြီးသူတက်အနေကြားတယ်မြင်နေမနှောမှာပေါ်နေတယ်ဒီမှာရော့သွားတော့အဲ့ဒါသူမခံစားနိုင်တာအမိတဲ့ငါပဲချေရမယ်ငါစီပဲလာမယ်ဆိုပြောနေတဲ့ပြည်ရများတော့ရော့သွားတော့ပူနေတာပေါ့ပူတာဒီမှာမဖြစ်ရှင်းမဲနဲ့ယတိသွားပြီးဒေါသဖြစ်တာပူတဲ့အတိုင်းယတိစီကိုညှို့လိုက်တာယတိကြောင့်လို့ထင်လိုက်တာပေါ့အမှန်ယတိကြောင့်ဟုတ်ကဲ့လားဟုတ်ဘူးလေကုန်းရှင်းပွားလို့သွားကြတာသူကုန်းကြောင့်သွားကြတာနော်အဲ့ဒါကဘာအမေနေရာကြီးပြောလိုက်သူရမှာပေါ့တမယူတတ်ဘူးလုံးဝအဲ့တော့မသွားကြည့်အောင်ဟိုကနေပြန်လာအောင်ကဒီမျိုးဖန်ပြီးလေယသိမကောင်းကြောင်းလုတ်ကြံပြောတာဒီမျိုးပြည့်ပြီးရောမှသူပြန်လာအောင်ပေါ့ကိုတက်ဖို့ရေတပတ်တော့နှိမ့်ချဖြစ်စည်းတဲ့စိတ်တိုင်းဖြစ်တော့ကောင်းလားအဲ့အဲ့ဒါမှားပါလားအဲ့မှာမကောင်းကြောင်းလုတ်ကြံပြောတော့တပိဒီပါလိုက်ပြောခိုင်းနေတော့ဆဲသူဖြစ်သွားတာပေါ့အဲ့အရှင်ကမြတ်တော်တစ်ခါမှကလေးတသိန်းကိုဖယ်နေမယ်လေအဲ့အရှင်ကပြန်လိုက်လာတာတဲ့အဆုံးမင်းခုနှစ်တောင်မှတောက်လျှောက်နော်ဈေးခံရတာတော့ပေါ့နော်အဲမလို့ပြုစုတည်ဖြစ်သူဟောင်းလေဆဲတဲ့ပုဂ္ဂိုလ်လည်းတော့ခံစားကြရတာပေါ့နော်အဲ့တော့ဒီထားမယ်ချက်ပဲချိန်ကြလာရင်ဗေမာနေလေးရှောင်းလို့ပြတော့ဗေမာမသူများမကောင်းကြောင်းအတင်မပြောနိုင်တဲ့ပြန်လာမှာပြတော့တက်တည်နဲ့ညံ့သွားတာအဲ့ဒါကမုန်းစိတ်နဲ့ပြောနေတဲ့စီအမုန်းတဲ့လက်ပိတ်တဲ့ခေါ်တယ်အမုန်းတဲ့အဲ့ဒါသိမိပြီဒီဘမှာကိုပဲပါဒီဘရှာချက်တာခဏခဏသူများအပြစ်တွေမြင်အနေပြောလိုက်ပြီဆိုရင်မထပ်တခုကြသွားတဲ့အပြင်အမုန်းတဲ့လက်ပိတ်တဲ့လက်ကောင်းသူကမချစ်တော့ကိုဘယ်သူမှစိတ်မဝင်စားတော့ဥစ္စာသူ့ရဲ့မကောင်းကြောင်းကိုပြောတယ်ဆိုတော့စဉ်းစားပေါ့ကိုကမုန်းတဲ့ပြီသူကိုလိုမုန်းအောင်ပြောလိုက်တော့ချစ်တဲ့ပုဂ္ဂိုလ်ရော့မသွားဘူးလားသိကပြောင်းသွားတာပေါ့မပြေတပတ်တည်းမကောင်းကြောင်းတွေကိုမပြောไอ้ตุ๊กเจ้าก็ไม่กังวลပြောရင်ไอ้ตุ๊กเนี่ยก็ชื่อไม่ชิดတော့ဟုတ်แล้วเออกังวลပြောနေวันเลยปิ้วဖြင့်ชิดတယ်ဒီပေါ်တာပေါ့ဒါไม่กังวลပြောတဲ့ပုဂ္ဂိုလ်ကကိုယ်မုန်းတယ်လို့မဟုတ်อ่ะသူသာတော့จ้ะသူ့ရဲ့ช่วยญาณนี่ကိုชิดတဲ့ပုဂ္ဂိုလ်ย่ออายุท่านเนี่ยตื่นไม่ทราบล่ะเออไอ้တိုင်ခံစားมาเออไม่กังวลอธิပြောให้ญาณล่ะยิปิฏฐะเลยย่อตัวเลยปิเสกองเลยย่อตัวเลยแต่ก็ดูว่าไม่ชิดတော့ละปัดไปกว่าดาอธิပြောတဲ့ပုဂ္ဂိုလ်ကซีนเลยအမောင်နားဒီမြပြောလိုက်ရင်အလုပ်ပါပြုတ်သွားရအောင်ရှင်နေမကောင်းတော့ဘူးမလုပ်ရဘူးနော်ခုကုမ္ပဏီပိုင်ရှင်လူကြီးတွေဘာမှအတိမပြောရအောင်မပြောကြနဲ့သဘောလားဘာလို့အလုပ်လုပ်မှဘုန်းကံဆိုသူ့အောင်ရောက်တဲ့သူအတင်ပြောရင်ပိုဆိုးသမှာပါသူခိုင်းတာလုပ်တာသူ့ရဲ့ဘုန်းကံတော့ခိုင်းခံနေရတာလေသူမကောင်းကြောင့်ပြောရင်ဒီတဲ့ပိုဆိုးသွားမှာပေါ့နားလည်မလားအဲ့တော့အတန်ကိုယ့်ရဲ့လူကြီးတွေကျေးဇူးရှင်လို့နားလည်ပြီးတော့ကောင်းကြောင်းပဲပြောရတယ်တကယ်ချစ်ရတယ်အမေပြုလို့တကယ်ချစ်မှာတတိဂိမ်းမရတာလည်းလည်းမလားတော့ရောဆယ်ဖေးရတေချာနားလည်နေတော့ဘဲတဲ့ဘယ်နေရာရောက်ရောက်ပဲတဲ့ကိုမိဘလိုသဘောထားကိုပစီလိုသဘောထားကိုလိုသဘောထားနေကြတဲ့ဆုံးမဝမ်းမနေရှင်းတာအဲ့ဒါကအကျယ်ကြီးပဲနော်ကိုလိုသဘောပေါက်သွားတာဒီလင်းမြန်ဝင်းအိမ်သာတက်တာတော့မတားကိုပစီကြီးပဲတချို့တွေဆိုတော့ပုံမတော်ဘူးမကောင်းမကောင်းနဲ့မကောင်းလည်းပင်းနဲ့ကောင်းတုတ်တယ်ရှင်းမခဲ့ကုပ္ပစီလိုသဘောထားဘယ်နေရာရောက်ရောက်တမောတာချစ်တဲ့စီရင်ကုသိုလ်ဖြစ်နေတာဘာပါလဲဘယ်နေရာရောက်ရောက်တော့ယုံနဲ့ယုံမလို့ကုပ္ပစီပဲကုမိပါမယ်အဲ့စိတ်ထားပြီးတကယ်ချစ်သွားကြတာတကယ်ယုံတည်ကြီးအဲ့နဲ့အစိမ့်မြန်သွားလိမ့်မယ်အောက်တန်းမကြအောင်နားလည်မလားဒီမျိုးတွေကနာမည်ခုနှစ်ရဲ့အဲ့ဒီဆောင်သူ့နာမည်ဒီဆောင်နာမည်အောင်တဲ့ဆန်အဲ့ဒါပြောနေတာနားလည်မလားဘာပါပလဲဘာရည်ရမမလို့နော်ဘာဆောင်မလို့အဲ့လွတ်လွတ်ရင်းနဲ့အလုပ်ကိုချေရမယ်ပစ္စည်းတွေလည်းခြင်လို့ရှိရင်ဆရာမင်းစကားကပါနေတယ်ဘာကမှတိတ်မြင်နေရတဲ့တက်ရှိတဲ့မြတ်အားလုံးဒီတဲ့ယူတတ်ရင်ကိုယ့်အတွက်ကုသိုလ်ဖြစ်ကုန်တာပေါ့တဲ့ဆိုတော့တက်ရှိတယ်မှတက်မြင်ရပါသေးတယ်ဟောဘာလဲဆိုတော့သူပစ္စည်းကိုခြင်လေသူကြားတဲ့ခင်တဲ့မှာကကုသပြောင်းခင်တရားလာဒီပစ္စည်းလေးကိုခင်တဲ့ခံမှာတန်ဖိုးထားအော်မပြည့်စည်ပါစေနဲ့ကြာကြာခံပါစေလက်လို့လည်းသုံးနိုင်ပါစေလို့ယူရခင်တဲ့ဒါမေတ္တာထည့်လိုက်တဲ့ကကုသဖြစ်နေပြီဟောပါလားအမှတ်မတင်ခင်ပစ္စည်းမျိုးဆိုစိုးစားနေခင်ကျုံကပြစ်ထားနေတိကျမရှိတော့နားလည်တယ်နော်ဘယ်ကခင်ရင်တော့ဒီပစ္စည်းလေးခင်တာဆက်ဟောဒါလေးကပြည့်တတ်တယ်မပြီးအောင်
လိုခံရမယ်လက်တမုထာရှင်းတဲ့စိနဲ့ကြာရှိခံပါစေအဲ့လိုလက်သုံးနိုင်ပါစေလို့မေတ္တာထားခံရင်တော့ကုသိုလ်ဖြစ်မှာပါဘူးလားအဲ့လည်းနော်ဒီလိုခဲခံရရမယ်သိရမယ်ဒီဝေဒီခံရဆိုရင်ပဲကုသောက်ချင်လို့ခံတာထားအောင်ဒါပေမဲ့အဲ့ဒီဝေဒီကလေးကိုကြည့်ရင်ပြင်ချင်ခဲ့ချင်ရလားမဝဲပါစေနဲ့မပြောက်ပါစေနဲ့ပေါ့နော်ယူရခံရတယ်အဲ့ကုသောက်တာလည်းတခါစဉ်းစားရနေတယ်တော့ငါကြမေကောင်းမှဘုရားရှိခိုးနိုင်မယ်လုံလုံနိုင်မယ်ဒီမှာလည်းသူရွေးနိုင်မယ်လို့မေတ္တာထားတယ်ဆိုတော့အချိန်နဲ့ကုသိုလ်ဖြစ်ဟုတ်ပါလားအဲ့တိုင်လုပ်ကြည့်ကြပြုကုသဖြစ်လို့ရှိရင်မကြဘူးဒါကြောင့်ပြောင်းလာတာပဲအဲ့ဒါအနန္တကတစ္ဆောက်တဲ့ခေါ်တယ်ရေတရားလူသေးလားတက်စင်တဲ့လူသေးလားအဆောင်လူသေးလားဘုဟုတ္တိပြောင်းတာလမထာဟုတ်ပါလားဒါအတွေ့အာလုံးဒီကိုရေကနာကမျိုးစိဖြစ်ပါသည်ဒါဘုရားရှင်ကတော့တဲ့ဒီနှလုံးသွေးနဲ့စိတ်ဒီဆောက်ပုံကတော့အမြင့်ဆုံးအရင်သိဖြစ်သွားပြီလေးတင်ရှင်နဲ့ပဒါကိုကြည့်ပြီးတော့ဖြစ်တဲ့စဉ်အပြည့်နဲ့တွင်ထားတာလေဒီလွတ်ရင်းနဲ့အသက်ပါပြီးကိုအစင်းနဲ့ပဲသူ့ရဲ့ဘဝအေးချမ်းမယ်အပူငိမ့်မယ်ဆိုရင်အရင်ကအသက်နဲ့လူမှအသက်နဲ့ရင်းမှရမယ်ဆိုရင်အသက်ရှင်းပြီးတော့ပျော်တဲ့ပီတိပဲထက်ထဲပါလားဘဝတကိုရင်းသွားတာအဲ့အာရယာများလို့နောက်ဆုံးမကြတော့တစ်ပင်နဲ့မျိုးစိတို့ပဲတဲ့တစ်ပင်နဲ့ဘဝဆက်ဆက်အားပြလာတော့နောက်ဆုံးအရေးတွေအကောင်းဆုံးအမြင့်ဆုံးစိတ်တိုင်းဖြစ်နဲ့တော့အလင်းတပ်ပုလို့အញ្ញံတော်ကြီးရပါလားပေါ့ရပြီနော်အမေကောင်းပြီအတိတ်တွေပေါ်တဲ့ကြောင့်နားလည်ပြီနော်ပြုတဲ့ကံအရှင်ကထောက်ပံ့လို့ရှိရင်မတည်ဘူးမြတ်တတ်တဲ့ကံနဲ့လက်ကြရင်တော့ဘယ်သူမှကုလို့မရဘူးတည်မှာနားလည်ပြီလားရပြီနော်တော့ကမ္မဝဝိပါကခေါ်တယ်ကံကြောင့်ပေါ်တဲ့အကျိုးပေးဝိပါကလို့ခေါ်တယ်ဝိပါကဆိုတာအကျိုးနားလည်ပြီနော်အတိတ်တွေပေါ်ကောင်းပြီဥချိန်ဒီဘုံတို့ကုသအကုသမလာသေးဘူးနော်ထပ်ပြတာမလာသေးဘူးအိပ်ပျော်နေရင်တဲ့အာရုံမသိဘူးတဲ့ဒီကလက်ခံလားဒီမှာတကယ်မသိတာနော်ချင်းငိုင်လည်းမသိဘာသာကြကြမသိတော့ဘူးလေဘုရားကြောင့်မဘုန်းကြီးတပါးရှိမှုတဲ့ဆုံးချက်ကြောင့်မတောင်းယူရတာအဲ့ဒါဆိုရင်ထားပြီးဆုံးချက်ရတာပြီးတော့ဆုံးခံပြန်လာမောတာပေါ့အဲ့ဆန်တဲ့အိမ်ကိုတောင်းဆန်ပြီးဆုံးစားနေကြအဲ့သူကအိပ်ခဏနေပြန်မှန်းတော့အိပ်ပျော်သွားအဲ့ဒီကကိုရင်တပါးထရန်လေးချားနေတာသူခံနေရ။အကြီးကြီးအကြီးကိုတီးတာ။အဆက်နဲ့စလောက်တီးတာကိုရင်လည်းပဲ။ဟောထမလာဘူး။တော့တင်မြတ်တီးတာတော့ယူအိပ်ပြောရတယ်အိပ်ပြောအဲ့မှာပေါ့။ဩတကယ်အိပ်ပြောနေမတီးပါလားလို့။အိပ်ပြောရင်အာရုံတီးလာမလား။တီးဘူးနော်။အဲ့ဒီမှာဘဝင်စိတ်တို့ခေါ်တယ်။ဘယ်လိုခေါ်လဲ။ဘဝင်စိတ်ပါ။ဘဝအပေါင်းအင်္ဂါလို့ပုတ်ဖြတ်တာတွေ့ရတယ်။ဒါဓမ္မပိစာရီကိုသင်တန်းပြီးတော့တွေ့ရတယ်နော်။ဆိုတာစိတ်စိတ်ကချုပ်နှုတ်စိတ်မလိုက်သေးပါမှာပေါ့ဟုတ်လားအဲ့တော့မတည်အောင်ဆက်ဆက်ပြီးတဲ့သဘောလေးတဲ့ဒါပွင့်စိတ်ကိုခေါ်တာအာယုံမတည်ဘူးเนาะကုသအောင်သူမလာသေးဘူးအဲ့ဒါလာကြတော့အာယုံရိုးတွေဆက်တဲ့နေရာမှာဆိုင်တာတဲ့ပြီးအောင်เนาะဒီမှာသူကအာယုံရိုးတွေရှိပါတယ်အဲ့တော့အရာတိဒါဘုံမြင်မှုတွေပဲเนาะမဆန်ပါဘူးเนาะအဲ့မှာဒီဘုံလုံးအနှံ့ဆက်တယ်ထားတာလို့သိရတယ်အာရုံရဲ့အဖျားဆုံးမိန်လေးတွေကဝါရုအဖျားလို့ဖြစ်နေတာအာရုံတည်တဲ့နေရာလေးတွေအာရုံတည်တဲ့နေရာလေးတွေเนาะအဲ့အဲ့ဒါကိုဘုရားရှင်ကဒွာယလို့ခေါ်တာဘယ်လိုခေါ်လဲဒွာယဒွာယเนาะဒွာယ၆ပါးကအာရုံအဖျားလေးတွေကိုဘုရားအမိပေးတာလို့သိရတယ်ဒီမှာလောကလည်းအာရုံကတခါရလာဟုတ်တယ်ထွားရအောင်เนาะအဲ့မှာအချို့အောင်ရောတွေကမျိုးလုံးမှာသွားဆုံးတတ်တယ်အဲ့ဒါဆက်ကုသွားရလို့ခေါ်တယ်ယေစီကြည့်တဲ့ပေါ့เนาะခေါ်တယ်ဒါအတွင်းအာရဏနဲ့အာယတနာနဲ့ခေါ်နေတယ်ဆက်ခါရတာနဲ့ခေါ်ကြတယ်ဒါမထာเนาะဆရာကြီးဟောသမျှဟောအာယတနာဆိုတာကိုပြောတာထွားရလဲဒါအကြီးတလဲဒါပဲသိတာเนาะအောက်ပြီအခန္ဓာပြောလဲဒါကိုပြောတာပဲမထာအစင်းကအတိတ်တအာယုန်နဲ့ခေါ်ဒါကဒွာယအာယုံဒွာယနော်ဒါကအပြင်အာရဏအတွင်းအာရဏခေါ်သေးတယ်အစင်းကိုအပြင်အာရဏဒါအတွင်းအာရဏခေါ်မယ်နော်ဒီဒါအခန္ဓာအတိတ်ဒါခေါ်တယ်ဟုတ်ကဲ့နော်ဒီအဖျားပိုင်းတွေကတန်းရံကောင်းလို့ပဲရှိတယ်လို့မင်းတို့ဆိုပြီးဟုတ်လို့သိရတယ်ဘုရားဟောပြီးသားဘူးတကယ်မှန်နေတယ်နားရတွင်မှလည်းပဲတဲ့အမွေးလေးလေးရှိတယ်တဲ့ပြုံလေးလေးဖြစ်နေတာ
မင်းမင်းအောင်ရောဆက်ထားလာပြီးတော့ဒီကနှောင်းမှလည်းပဲစိတ်ခွာတန်တာကြီးတတ်တယ်အောင်ရောစုဝေးတဲ့နေရာနဲ့စိတ်ခွာတန်တာဖြစ်နေတယ်ဒါလည်းမှန်နေတယ်နောက်ရှာမှလည်းအခုလေးတွေဖြတ်လိုက်အောင်ကသိရင်အပေါ်ကအဝိုင်းကျန်တဲ့တန်တာဆိုလည်းမှန်နေတယ်အခုမှန်နေတယ်နော်ဒါကိုပြတော့အနှက်သူကပြောင်းပြန်ပြန်တို့စမ်းကြည့်တယ်မင်းအောင်ရောမရောက်တဲ့နေရာဖယ်လိုက်ရတယ်တုံးညာတွေအကုန်ရှိတယ်။ဆေဘေရဲ့လက်သေးချေရဲ့အရေးများချက်ပြန်ပြောပါဦး။ဆေဘေရဲ့လက်သေးချေသေးရဲ့အရေးများချက်ရဲ့နေရာအကုန်ရှိတယ်။အနှက်အနှက်ရှိတယ်။နှက်ကဘလာအကျေဆုံးပဲ။ဒါတရားနှက်ခင်တော့ဘုပ္ပတနာတည်တဲ့ခါမှာအရေးကြီးလိုက်တရားထိုင်တဲ့ခါမှာအဲ့ဒါတည်ထားမှာပူပေါင်းမှာ။ဒါမျိုးနော်။ဒါဆက်လက်ထားတာတည်ကြသွားပြီ။ဒါတော့အလုံးငန်းနေရပါမြစီနာမကောင်ရှာဘူးစိတ်ကြံနောက်ဆုံးပေါ့နော်အဲ့တော့အတိဖြစ်ပုံလေးကိုတွားကြရအောင်နော見ない別に離さ途にやれ。あかんだ。欲が欲がね、とやれ離さ途だな。ま見えう。別途ってかま綺麗5丁しい。ไอ้ってかま。ไอ้ပြောရင်မသိဘူး。노တယ်마って。စိတ်ကအပွင့်ရပြတ်ပြီးမှလာပုံလား。အနေနဲ့ပြန်ဆုံးကြည့်အောင်နော်။နောက်ပြန်ဆုံးပါအောင်လေ။တော့နောက်ဒီမှာ။အင်္ဂါတိတ်တဲ့ချိန်မှာไอ้ပြောနေတီးပါမလား?တီးဘူးနော်။တို့ရမှာတဲ့အဲ့ဒီတသိန်းညောတသိန်းညောတဲ့တသိန်းသားစိတ်ကပြတ်ပြီးတော့မှနာပေါ်လာတာအတိတ်တည်းအစားထူတာနော်မေတ္တာတစ်ခါမှကလေးတသိန်းနဲ့ဟောပေါ့လားစိတ်ကပုံတည့်စစ်တကတစ္ဆက်ကမှအချိန်90မတူဘူးနော်အဲ့ဒါကလေးတသိန်းညတသိန်းတသိန်းကိုဘုရားပိုက်ထားပြပါပြန်ပြောမယ်နော်တည့်စစ်တကတစ္ဆက်ကမှအချိန်90ဒီမှာမေတ္တာတစ်ခါမှကလေးတသိန်းသာပါတယ်နော်တရားတွေးမေတ္တာတခါကတစ္ဆက္ကရဲ့38ပုံတပုံအဲ့တင်းငယ်တဲ့အချိန်မှာကလေးတသိန်းတော့အချိန်ရှိတယ်ဘုရားရင်နေတယ်အဲ့တဲ့ဒီချိန်တော့စိတ်ကြီးပြတ်ပြီးတော့ဒီမှာလာပြီးအောင်ရောဖြားလာအဲ့ဒါဘုရားပြီးဒီမှာရဲ့ထူးခြားချက်ပဲနော်အဲ့မှာလာပေါင်းတဲ့ခါမှာအာယုအရသာခံစားတာဝေဒနာတဲ့မှတ်သားတာတင်ညာအယုန်နဲ့ကြည့်ရတဲ့ရှင်မရှင်မတွေကိုစိတ်တော်ပြတာစေနာဆိုတင်ခါလာအဲပိုင်းဖြတ်တည်တာဝိညာဉ်လို့ပြတယ်အဲတော့အာစိတ်ကဲစေတိကဲတဲ့အာရယုတ်ပြပေါင်းအောင်ငါပါလို့ဘုရားအပြေးပေးတယ်အဲ့ဒါဘဝလို့ခေါ်တယ်ခန္ဓာငါးပါးလည်းခေါ်တယ်ပြန်ပြောမယ်နော်အာရတဲ့ချိန်မှာအိပ်ပြုံးနေသီးပါမလားဒီတို့ရမှာစိတ်ဆိုသိတည်လို့ဘုရားပြတယ်စိတ်ဆိုစိတ်သိပါလိမ့်မယ်เนาะတစိတ်တော့စိတ်ပြတ်ပြီးတော့လာရတာအဲရှင်းမဲ့တရားတွေကိုဒီမှာကြည့်ပြန်တယ်ဆွဲစုစိတ်တော်ပြတာသင်္ခါရစေတနာလည်းခေါ်တယ်မှတ်ခဲ့เนาะအဲ့ဒီချိန်မှာအာရုံရတာခံစားတာကဝေဒနာပတ်တာကပြင်ညာအိမ်ဖြတ်တည်တာဝိညာဉ်အဲ့မှာတပေါင်းနဲ့ဖြစ်လက်နဲ့ဆိုပြီးပါပြီအဲ့ဒါဘဝတော့ဘောနာကျမောရာသာဒီအမရာသာရာမရဏလို့တုံးဒါကူကြိုးမှတ်တာနော်ပြီးပြီစဉ်းစားရအောင်နော်ဒီမှာအတိတ်တွေအစားထိုးတဲ့စိတ်ဒီတိရင်းမှာဒီရင်တော့စီကပြတ်သွားရင်အဲကွက်လက်ဖြတ်သွားတာပေါ့ကွက်လက်မှာနောက်စိတ်ကအစားထိုးမလာဘူးလားလာတာပေါ့နော်မြန်လာဘူးမသိမချင်းလာမှာနော်ပြည့်တဲ့ကံမကုန်ချင်းလာတော့နောက်စိတ်ကကြတော့တဲ့ဘုရားပြောမနဲ့မြန်လာသူကလည်းအာယုံကိုဆွဲလိုက်တာပါတဲ့ဖွဲ့ပြီးအာဘုံလို့ခေါင်းဆောင်လို့မင်းကဆိုပြီးအမင်းရှိတယ်။ဘုန်းဆရာဖေးရတာဘယ်လိုမျိုးဆိုစဉ်မှန်ထောင်သလိုပဲပြတယ်။ဖေးရအပြီးတည်းမှာကြမ်းမှကြတော့
မနဝေးတဲ့ရက်ကအာယုံလဲဖဲ့ယူကြစားနိုင်တယ်လို့ဆိုမှာနော်ဖွဲ့စည်းရတဲ့ဖဲ့ယူနိုင်သူတွေပဲဖွဲ့တာဆွဲတာပေါ့အဲ့တော့ဒီကိတ္တပေါင်းလိုက်တော့အင်တာနက်ဖမ်းသူတွေပဲဟမ်ပါလားဒါဆောက်ဖွဲ့လိုက်တော့ပုံလေးမှမှန်မှရိပ်ပေါ်လို့ပေါ့အဲ့မှာမနောအကြည့်ပွဲမှန်မှလာပေါ်တယ်လို့ဆိုတာအမှန်ပဲအဲ့ဒါကြည့်အောင်လက်တွေပြောနော်ဒီကနားမှာအတန်တက်ရေးဒီကပွဲရပြတ်ပြီးတော့နာလာပေါင်းကိုတိလိုက်တယ်ပြောက်သွားပြီနော်နောက်စီကအစားအသောက်ပါစီကထပ်ဖွဲ့လို့ပြင်ကြမပေါ်ဘူးလားခေဟောက်မုံလက်တွေပြောအောင်နော်ကြည့်အောင်အတန်လေးကိုနားထောင်ဘူးပေါ်လာတဲ့ဒီထားနော်ရွှေတကုံဖရာကြီးလို့ပြောမယ်ရွှေတကုံဖရာခေအတန်မှာပုံစံပါလားပါအောင်အိမ်မင်းလောင်သွားပြီနော်နောက်စီကအယမ်းမြန်တယ်တပ်ဖွဲ့လိုက်တယ်ခါကျတော့ဖရာဘူကြီးပေါ်မလာဘူးလားအပေါ်ရဟောင်းပြန်ရှင်းပြတယ်စိတ်ကလည်းမမြဲဘူးလေအတစ်တစ်ဖွဲ့တာဖွဲ့အားကြောင့်ယုတ်လအမှုကြီးပေါ်မလာဘူးလားဟုတ်လားအပေါ်ရဟောင်းပြန်လည်းအကောင်းကဲမှုကြီးဖွဲ့ရင်ပြောက်ပုံလားအတော့ခဲမှုဘူးဆုံးလို့လည်းမရဘူးရက်ထလို့လည်းမရဘူးလေအဖေကတိနေတယ်တဲ့အဲ့ဒါပုံထုတ်ကြည့်တဲ့အချိန်မှာယုတ်လအမှုကြီးကဘလောက်ပမာဏရှိတယ်ဆိုတော့ပရမအနိမှုလို့ဖေကပြတယ်ကဘလုံးလဲဆိုတော့တန်းရဲ့ခေါင်းကိုဘလောက်ပုံလဲဆိုတော့ခုနပုံပုံပမာဏပါလို့လိက္ခာပမာဏကြောက်တန်ရေးတဲ့အခါတို့ရှိရင်ကိညစ်ခေါ်ပါလေအမုံလေးတွေဖြတ်တာအဲ့ပမာဏအဲ့လိက္ခာပမာဏကိုဘလောက်ထပ်ပုံလဲဆိုတော့တဘုံဘလုံးခေါ်လဲယထာသွားတဲ့အခါဖုံထတာပေါ့အဲ့ဖုံနေရအမုံလေးတွေပြောတာတဲ့ထပ်ပြီးတခါရေးမျိုးဘလောက်ထပ်ပုံလဲတဘုံဘလုံးခေါ်သစ္စာရည်မျိုးဆိုတာဒီထေရံပေါက်မှာနေထိုးတဲ့အခါနေလမ်းကြောင်းထဲမှာအပုံတွေတွေ့ရတယ်လေအိပ်ပါပြောတာနော်ဒါအတ္တဇာရည်မျိုးတကဘောက်ထပုံလေတဘုံမလို့ခေါ်ဘူးအဖေကညာနဲ့ဟောပေးခဲ့တာနော်မမြင်ရတော့ဘူးတဲ့နုကိုထပ်ပုံလေဒီဘလောက်ပုံနော်တဘုံမလို့ခေါ်လို့သူကတော့ဖွဲ့ရင်ပြောက်တာတဲ့အခုမင်းတာဖွဲ့ရင်ကိုပြောက်ပါဒါလေးပါကြောင့်ဖွဲ့တန်းကြောင့်ပြန်လို့ဖွဲ့ရင်ပြောက်နေတာအဲ63ခုနှစ်တုန်းကတဲ့ဖိစိပညာရှင်တွေအဲ့ဒါကိုတွေ့ပြီလို့ဝန်ခံတယ်။ဘုရားမှန်တယ်လို့ထောက်ခံတယ်။အဲ့ဒါဥပ္ပယကိုမတမ္မန်တော့တွေ့ရတာ။တကယ်ရှိနေတာဟုတ်။သိပ္ပံလောကလည်းထောက်ခံတာနော်။အဲ့တော့သိက္ခာဖွဲ့လိုက်တယ်ဖွဲ့အားကြောင့်ပေါ်တဲ့ဘုံကမြဲပါမလား။အဲ့ဖွဲ့ရင်ပြောက်ကုန်လား။သိက္ခာလည်းမမြဲဘူး။ဒါမှမဟုတ်ခေတုံဘုရားလို့ညွှန်လိုက်တယ်အတန်ရောဖွဲ့လိုက်တယ်နဲ့ဒါကတော့မြဲပါမလို့ပြောက်သွားပြန်ရောမရှိတော့ဆုံးကလည်းမရဘူးလေ။အဲခုနေပြောကြည့်မယ်ကေနော်။ကိုနေတဲ့အိမ်သူပြောလဲကိုနေတဲ့အိမ်။အေးပေါ်မလာဘူးလား။ကေဆုံးကရက်ထလို့ရလား။ပြောက်သွားပြန်ရော။မပြောက်ခင်ကျွန်တော်ခင်ဗျားရင်တို့អော်သွားလား។អော်ပါဘူး။အဲ့ဒါငါအိမ်ထင်မှန်လားမှန်လား။အဲ့ရစမှားတာပညာတော့နော်။ကန္နနားနဲ့တကယ်မှတ်တာနော်။နားမှပေါ်ပြီးလဲပဲသိပြီးလဲတွေ့ကြပါရည်ရည်အမြင်လည်းပဲတွေးကြပါလေအနဲ့အနံလည်းတွေးကြပါလေစာရင်လည်းတွေးကြပါအဲတကယ်အထင်ကျပြီးရှုရမှာကျွန်တော်အဲ့ဒီလေးမဟုတ်ဘူးတဲ့နားမှာအထင်ကျရင်မရှုနဲ့သာတန်အဲ့တော့ခဏပဲတို့ကြပြတ်ပြတ်သွားတာဆိုတော့ဒါမဆန်းဘူးတော့အဲဒီကံဒီထိတကယ်ရှိနေတာကိုယ်မှလောင်တာဒီနေ့ကျတော့အမှတ်ဒါပါအောင်ရောအဖျားကတရားကျင်းတဲ့မျက်စိအကြည့်နဲ့ချုပ်ပါလေဒီကိစ္စကတော့နားလည်းမကြားတော့ဘူးအနက်ရလည်းမပေါ်တော့အဲကိုမှနှလုံးသားပြင်းကြီးရှိနေတော့ချက်ကိုမှတော့လောင်နေမှာပေါ့အဲကိုမှကျတော့ဗာတိတဲ့ဆီဓာတ်ပင်တည်ရတာဗာတိရလည်းအေးတဲ့ဓာတ်ပူတဲ့ဓာတ်တုတ်တဲ့ဓာတ်လေးပဲတည်ရတာဒါပေမဲ့အိပ်ပျော်ရင်တည်ပါမလားဒီလက်စိတ်ကစရတဲ့လာပေါင်းတာပဲတဲ့မြန်လုံးတော့မြန်လုံးတော့ဖွဲ့မိလို့တော့ဖြစ်နေတာပြီးနုံညာလိုပဲမနှောလဲပေါ်တော့တာပဲလက်တွေကိုလက်တွေရှူလိုက်မြစ်ခဏမင်းရှူကြည့်လိုက်ပြိပြအသက်ရှင်နေလို့ရှိရင်တင်းလာတဲ့အမြမကြည့်ပဲနဲ့ရင်ဘက်ဒီအမောင်းနေမျက်နှာတွေပေါ်မနေဘူးလားဟုတ်တယ်ထုတ်လိုက်ပြန်လဲပေါ်မနေဘူးလားအဲအဲ့ဒါဒီထားအမြန်လို့နေအဲ့အဲ့နေမှာယောဂီတွေမလိုက်နေတာပဲတရားကျင့်တဲ့ကအဲ့နေစင်းကအရေးကြီးဆုံးပဲလို့မှတ်တယ်တဲ့ရှင်ရဲ့သူရဲ့မာရီမလူကရှိတယ်တော်တော်ဒီအစ်စ်မသိရင်မလွယ်ဘူးအဲ့နကူကမြန်လန်းတော့ကိုမကဓာတ်ပြတည်ရတာ
ကုမ္မပါတရားနဲ့ပုံမှန်ပေါ်တဲ့အကြောင်းမရှိဘူး။မျက်နှာပေါ်ရင်မှပုံတွေပေါ်တာမနှောပေါ်တာသူမြန်လို့အာကြီးတယ်။ဘလို့မြန်တယ်လဲမေးရင်တဲ့ဘုရားပဋ္ဌာန်းကျမ်းမှာကျတော့အနန္တရပစ္စယောအချိန်ကာလမပြောတော့ဘူး။ကာလမချာလို့ခေါ်လဲ။စက္ကန့်မနဲ့မပြောတော့ဘူးကာလမချာဆိုတာမြန်တယ်ပေါ့။သူကအဲ့ဒီကံသိပညာပါလား။တပြိုင်နက်လို့မသုံးမနဲ့ကာလမချာသုံးတာ။ကိုယ်မှလည်းပေါ်မယ်မလို့လည်းပေါ်တယ်ခြင်းသူပေါ်တယ်ထင်မှားတယ်။ပြပြပြဒီမှာလာပေါင်းတယ်ဒီမှာနောက်စီကထပ်ဖွဲ့တာ။မြန်လို့မြန်လို့တော့မရင်နိုင်ကြတော့ဟာတပြိုင်နက်ထင်တာပေါ့။ပုံဘူးတဲ့ရှူထဲမှာကိုမှတက်တယ်တည်ရတယ်မလို့ဟာဖွဲ့တော့လက်ချီကအမူအရာရေပေါ်နေတယ်။ဒါရှောင်းလို့ပုံမရဘူး။မြန်မမြန်ကြီးကဘယ်တော့မြန်လို့ဒီခါလာမချားကြီးတဲ့မတိသေးဘူးဆိုဗျာဥမာပေးပြန်မင်းအမှားလေဒီကိတပြုလုပ်ကောင်းဘူးအလင်းရဲ့အလင်းကိုမြန်တယ်လို့ပတ်သားတယ်ကြောက်ကြည့်ပါဦးမင်းရဲ့အလင်းကိုမြန်တယ်ဘုရားဘယ်လိုဥပမာပြလဲဆိုတော့ဝိခါမှာတိပင်းတပင်းကတဲ့မိမိကြီးမှာပောက်တဲ့တိပင်းကြီးကအရွက်ကြီးကျွေးနေတယ်ဘာဖြစ်မလဲအဲ့တော့အတွေးဘုံဘောကြီးအယုံရဖြစ်တယ်နော်နေရာစောင်းဆိုတော့မိမိကြီးမှာအရှိမပေါ်ဘူးလားနေရာဆောင်သူကြီးပေါ်မယ်နော်ကဲတဲ့ကောင်တင်ကိုင်းပြလာနာမယ်ကဲနာနာချင်းမအိကပေါ်မနေဘူးလားအဲအဲ့ဒါအယတန်းစကားနဲ့ဆိုရင်တော့တပြိုင်နက်လို့ပြောမှာပေါ့အောက်ကဝင်းရှိနေတယ်အဲ့ဒါဘုရားကာလမချာလို့ပြောတာဒါတိတ်အစီမြင့်တိတ်ပန်နေမှာနားလည်ပါနော်အဲ့ဒီကြောင့်ဘုရားဟောဥမျက်စွေရဲ့အမိကဖိသိပညာရှင်ပါဘုန်းနဲ့ကပ်ပြန်လို့လိုက်တာဣဒိယနိုင်နဲ့အတော်နဲ့အတွေ့အကြုံနဲ့တော်လာ။သာသဘုန်းရဲ့တဲ့ဘုရားရှင်ကအလေးရဲ့အလင်းကိုထောက်ပြခဲ့တာပဲ။အလေးရဲ့အလင်းမနဲ့မြန်တာဘုရားရခဲ့တာပဲ။သူပြောတာဘုရားသဘောပေါက်ပါတယ်။ဥမာထက်ရတယ်။ခေမုဇ္ဇပိတ္တကြည့်အောင်နော်။ဟိုးကောင်းရဲ့မိမောမြောက်ကမုဇ္ဇပိတ္တလိုက်တယ်။အတန်ကအရင်ရောက်မှလားအလေးရဲ့အရင်ရောက်မှလား။ဟုတ်ကဲ့ဘုန်းတို့လက်ခနဲ့လက်ခနဲ့ဆိုရင်နားပိတ်တို့ပြီးတယ်အတန်နောက်မှလိုက်လာတာ။အဲ့မှာလည်းအော်ဟုတ်ပြီလို့အပြည့်ထွက်တယ်နော်အဲ့တော့ကိုယောဂီအဲ့ဒါနားလည်ထားရမှာအဲ့ဒါချူလိုက်တာနဲ့တင်းကလေးဆိုရင်ပေါ်နေပြီအော်ဒီမှာလည်းပဲခန္ဓာ၅ပါးပဲဒီမှာလည်းပဲခန္ဓာ၅ပါးပဲဒါမှမဟုတ်ဝိသိပိုင်းကြတော့ပိဿတရဝိသိနောက်လည်းမနောဝိသိပိဿဝိဉ္ဇဉ်နောက်လည်းမနောဝိဉ္ဇဉ်လို့ဟောထားတာကာလမချာဘယ်လိုခေါ်လဲဒီစိတ်အစဉ်နဲ့ကာလမချာဖြစ်သိမြန်နေလို့မှတ်ထားရအဘောအမအပေါ်ရမှာနောက်စိတ်ကတည်းကဆက်ပြီးတော့တွေးတဲ့နေရာမှာလမ်းကြောင်းကွင်းပါမှာတော့တွေးကြပေါ်ပြီးအဖြစ်ထုတ်နေကြတယ်ထုံးတယ်လေနောက်စိတ်ကလက်ခံဆုံးပြတာဖြစ်ထုတ်တယ်ခေါ်တယ်နော်မိဒီမတင်နန်းသမားတွေဒီပါပါလိမ့်မယ်အာဟုတိဝိညာဉ်ဖြစ်ပြီလို့ရှိရင်တံပရိဆိုင်တဏီလနာဘုံတော်ဇောတရာယပမာလူကပါရုံလက်ခံနေဆုံးတဲ့နေဆုံးဖြတ်တယ်နော်ဇောဖြစ်တယ်ဆိုတော့အဲ့မှာဖြည့်ထုတ်တယ်ပြောတာပါတဲ့အာယုံလက်ခံပြီးဆုံးသမ်းပြီးဆုံးဖြတ်တယ်အမြဲချတဲ့အခါမှာတဲ့နောက်စိတ်ကအမောင်ဖုံးရင်တဲ့အကောင်တ္တဝါထင်တယ်တဲ့ကဲအတွေ့ဆိုမှာတော့အကောင်တ္တဝါဟုတ်လားဒီအသက်ရှူစဲမှာကိုယ်မှာဓာတ်တွေလောင်ယုံနာမမှာဓာတ်ပဲတည်ရတယ်ဓာတ်တော့မပါဘူးဘယ်တော့ဖွဲ့တယ်မျက်နှာအမူအရင်းကလည်းဆုံးကြမှာမရတာနော်အတိတ်တွေပုံပြောက်သွားတာအဟောင်းလားအတိတ်တယ်လားအဲ့ဒါကိုခံရမရှိတော့အမှန်တိမထားတော့အမှားနဲ့အဖြစ်ထုတ်တာအကောင်တည်းထင်လိုက်တော့ပြက်တာမတွေ့တော့တွေ့တယ်ပြန်မတရားဒါကြငါလို့ထင်နေတယ်ငါ့မျက်နှာတည်ပြီးဆက်ထားတော့အသက်ဝင်နေပြီတက်ချစ်တက်တာထင်သွားပြီပေါ့အဲ့မှာအမှားကြီးပဲတက်ချစ်တက်တာဟုတ်ကမုန်းတာလေအဲ့မှာမြေဟောစာပြတိကျခေမမေမယတုတ္တမဟောတော့ဘုရားတာသနာအဆုံးမှာများအမှန်တော့တက်ရှိတက်တာမရှိရောင်းမြင်အောင်သုံးပါတဲ့တာသနာ။ဘာပေါ့လဲ။အစီမြင့်သိပ္ပံဖြစ်နေတာ။နားလည်ပြီနော်တကယ်တကယ်တော့ကျွှေရှင်လေးအချိန်မဲကြီးနောက်တစ်ရှိနေပြန်လဲ။တင်းနေရှင်ခွင့်ရလို့ရှိရင်ကိုမလာမနောဒီပွင့်မလာဘူးလား။ပြည့်နေအမှုရောင်းဉာဏ်နဲ့အဖြစ်ထုတ်တော့သကားပြောလား။အမြဲမျက်နှာလိုပြောလားငါလိုပြောလားအဟောင်းလားအတ္တလား
ရှင်းဆက်မလားပြီးဆုံးတာလားအဲ့အဲ့ဒါတည်တာအမှန်ပဲပေါ့ဟုတ်တယ်မလားအဲ့တော့ဒီစင့်ကတော့ဘူးမရှောင်လို့မရဘူးပေါ်ပါပဲဘုရားရဟန္တာလည်းပေါ်ပါပဲဝိပါကလို့ခေါ်တယ်ဘယ်လိုခေါ်လဲဝိပါကနည်းနည်းပြောတော့အကောင်ပြီအဲ့တော့ဆက်တဲ့နေရာလေးဆက်သွားပြောပြမယ်နော်ဝိညာဉ်နဲ့ကူမှရတာမသိကြတော့ဘူးဘယ်မနေ့ကလာမထပါဒီခုဖြစ်စေပြစ္ဆဝံကာလမှာအကျိုးတရားလို့ခေါ်တယ်ဘယ်လိုခေါ်လဲအကျိုးတရားဇာယတော့ဝိညာဉ်နာယောသတ်လိုက်တာကန္တာတကယ်မိဒ္ဓမသဘောတရားကျတော့သဘောနဲ့ဖြစ်သဘောနဲ့ချုပ်ယူပါတဲ့အာရုံတည်းချင်တည်တဲ့သဘောနော်ခန္ဓာ၅ပါးပြလိုက်တာ။နောက်နှစ်ဆင့်ပေါ်လာမမိပါနဲ့။ဘယ်မှာတိုက်တယ်မတော်ဒီမပေါ်ဘူးလား။ဒီဒီမှာလောင်မတော်တကားပွင့်အောင်ထပ်လောင်နေ။အခက်နော်။အတန်ကြာလည်းတွေးကြမပေါ်ဘူးလား။ဟောတယ်။အနံ့ရလည်းတွေးကြမပေါ်ဘူးလား။နည်းနည်းလက်ခံနေနော်။အဲစားရင်လည်းတွေးကြတယ်ပေါ်မနေဘူးလား။တိတ်မြန်တာနော်။အလေးဒီလိုမြန်နေမထားမယ်။အလေးရဲ့အလေးလို့အဘောမှာလည်းအဲ့ဒီရှုနေတူတဲ့တခုလို့အပြစ်ဖွဲ့ပြီးလို့လောင်ရင်ဟိုလက်ချင်အမူအရာပေါ်မနေဘူးလားဒါကတော့တားမရအဲ့လိုကြီးလိုင်းနဲ့ဖွဲ့ထားတာကြည့်ပါဆက်တွေ့တဲ့နေရာတဲ့နောက်စီကလက်ခံဆုံးဖြတ်တဲ့နေရာမှာအဲ့မှာအမောင်ဖုံးတာကိုဝိဇာလို့ခေါ်တယ်ဘယ်လိုခေါ်လဲအမောင်ဖုံးတော့တဲ့တတ္တဝါလို့ထင်တယ်တတ္တဝါမဖုံးတာတတ္တဝါထင်တယ်ဟုတ်ပါလားရှုထဲမှာကုမလောင်မနောရပုဒ်တာတည်နေအတိတ်တယ်ပဲပေါ်ရင်ပြောက်တာရှိပါရဲ့တန်းနဲ့အမောင်ဘုန်းတော်အကောင်ထင်ပြီးတော့ဆက်တာကိုသနာခေါ်တယ်ဆက်တာချုပ်ဆက်ပြီးတဲ့မြမငတ်ကိုတဲ့ငတ်လည်းငတ်ရှိသူချုပ်ဆက်ထားပြီးပြီးရင်ရွေးချယ်တာတို့ဖြစ်ရင်ကောင်းမယ်ကောင်းမယ်ကောင်းတာလည်းရွေးချယ်တာတနာအဆင့်ခေါ်တယ်ပြီးတော့မှဒီပုံစံကြိုက်ပြီးဒီပုံစံဖြစ်အောင်လုပ်မယ်လို့ဆုံးဖြတ်ချလိုက်တာဟုတ်ဥပဒ္ဒံအဲအကောင်ထင်မပေါ်မရှိတော့အထုံနေတာကကာမဘဝတောင်ပြောင်းပဲကသူများကြောင့်လားကိုယ်ကြောင့်လားကိုယ်ကြောင့်အဲ့မှာကတတိမကိန်းဘူးလားအဲ့တာတွေလည်းကိုဒေါင်းလုံးလို့မကိန်းတာပဲလေအဲ့မှာအကုသကုသပြောရင်ကရွေးချယ်တဲ့နေရာမှာအရေးကြီးတာလေအဲ့တော့ဘုရားအမိရှိတယ်ဒီခန့်ညံ့ညံ့ပုံပုံတွေပါပဲနော်ဘုလို့ဝင်ပါအားလုံးကဘာတွေတွေးလဲဆိုတော့ကိုယ်အကြောင်းကိုပဲစိတ်ဝင်စားတယ်ကိုယ်ပဲချမ်းသာခြင်းနဲ့ကိုယ်ပဲစားခြင်းတောက်ခြင်းနဲ့ကိုယ်ပဲကောင်းတာရခြင်းကိုရမှပြောတယ်သူများကိုစိတ်ဝင်စားမှုနည်းသူများရဲ့ဓမ္မကြိုက်တယ်ဒါဒီပဲများနေတာဟုတ်အဲ့မျိုးတွေကထဲနေတာသူကရှင်နေမကောင်းတော့ဘူးလားဒါကနုပ္ပန္နကကိုတာရင်နုပ္ပန္နများတော့ဟာတကယ်တကယ်ကျတော့အတ္တမရတော့ဟာပူပြီလေနည်းလားပူရင်အိတ်ကန်နေရာမှာအဘူရအဟုတ်ကအဘူရထွက်သွားတာပဲသူဒီကြမ်းတမ်းလို့လားဘူးအဲ့တော့မလည်းဒီအိမ်မှာခံရတာဟောပါလားမြင်ရတယ်ကြားရတယ်ရွေးချယ်တဲ့နေရာမှာ तू ကသူချမ်းသာနေလို့တပည့်စီမပြတ်ဘူးပဲရွေးချယ်တာဘူးတမန်တွေကတဏှာနဲ့မပါတော့ဘူးအဲ့တော့သူ့ပုံစံမရတော့ဥပဒနာမခိုက်တော့တောင်းတော့ဩအောင်ရဲ့တောင်းရန်ဆဲဆိုတော့အကုကအပူလိုက်ရတောင်းတော့ဘဝပြောင်းသွားတာမတည်ငယ်ဝမ်းမာလို့နေတူလို့ဝက်ဖြစ်တာဟောပါလားဒီစံမျက်နှာမလိုက်ဘူးနော်ဒါဘောကပြောင်းတာအမှန်ပဲမတည်ငင်ရမှာထိတ်တူပြောင်းတာဟုတ်ကာမဘောအတုဇောရှင်ကိုပြောင်းနေဇောရှင်ကဖြစ်တဲ့ဘောကရှိတယ်နည်းလိုက်မလားအဲချမ်းသာခြင်းကကြတော့ဝင်လေးပဲဒီဘက်ကဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ရုပ်ဘွားတော်ဒီထက်တော့ကိဝေယာယီကိုဟိုဒီကအသက်ရှင်ဘုရားကိုရှင်တော်ကြီးလူတွေရွေးချယ်တာနော်မိမြန်လာရွေးချယ်ပြီးတော့ဟိုအရေးရှိမင်းလာဒါလူခံပြီးပြောတာဟုတ်ပါလားအဲ့ဥပဒေနဲ့အိတ်ခံကြောဘုရားအားကောင်းတော့ဘယ်ဘဝတော့လာချမ်းသာရွှေတော်ပေါက်တာကြည့်နည်းနေပြီနော်အမြင်တို့ရေစကားဆိုတော့ရွေးကြံမှုတဲ့အခါမှာနှုတ်ဆီကတတ်တော်ချင်းနဲ့ဆက်ပင်စီကိုရွေးချယ်တာအရေးကြီးတာပေါ့မှန်ပါလားအဲ့တော့မြေလောင်းရွေးချယ်တာအရေးကြီးတယ်နော်တချို့ကဟိုအောင်မြေမှုတို့ရွေးချယ်တာများတယ်လေအဝေးပဲကြည်တာများတယ်ဘုထေကြီးတာများတယ်နှလုံးသားမကြည့်ကြဘူးလေတော်ရွေးချယ်တာမှန်စရာအကြောင်းမရှိဘူး။တော်တဖန်တရင်နဲ့မှပြောဖို့အတ္တတမုဒ္ဒါချစ်တဲ့စိတ်ပစ္စည်းတွေကစတမုဒ္ဒါချစ်ရမယ်။ဟုတ်လဲမလား။
ပြည်ပြင်းတဲ့သဘောထားအလုံးတကယ်ဖြစ်တယ်ဆိုရင်တော့မှန်တယ်เนาะဒါပေါ့လေအဲ့တော့ဘုရားသင်ခဲ့တာเนาะအဲ့တော့အာကုတ္တကုသအဲ့ဒါပြောတာเนาะဒါဘုရားမကောင်းဘူးရှာနားလည်မလားဒီကုဏ္ဏကပြန်ဆက်အောင်เนาะစိတ်ကအာယုကိုကျက်စားခြင်းစိတ်မိတဲ့ပုံဝင်เนาะအဲကျက်စားဘူးနားလည်းကိုတင်လို့ရပါမှာပြီအဲစိတ်ကသဘောတရားကအာယုပေါ်လိုက်ဘူးလေစိတ်ပြီဆိုပုံဖော်တာပါပဲเนาะဘာတော့ဟာဆက်တော့ရုပ်ရှင်သဏ္ဍာန်လို့ဖြစ်တာပေါ့ဟုတ်လားအဲရုပ်ရှင်သဏ္ဍာန်ဖြစ်တဲ့အခါမှာဒီဘင်းဆရာဖေးရအမိရှိတယ်တွင်းတွင်းနဲ့ဝဲတဲ့အရသာလိုပဲဟဲ့တယ်ဒီမှာနှလုံးသားမှာကသေးသောတဲ့နဲ့ဘာလို့လဲထွက်လာတယ်တဲ့ဘုရားမတိရဲ့အချက်တွေးနေရင်းနဲ့ဘုရားဒီမထမ်းမိတာနှလုံးသားကအေးလာလားပူလာလားမတိတာငယ်မခတ်တတ်တာဟုတ်ပေါ့လားအတေသောတဲ့နဲ့ဘာလဲဘာရောတဲ့အတေသောတဲ့ကိုဆရာတော်ဘေးရအနဲ့ပြန်တော့အပူဓာတ်ကိုလည်းတေသောခေါ်တယ်အေးဓာတ်ကိုလည်းတေသောခေါ်တယ်အေးဓာတ်ကတိတတာဥဏ္ဏခေါ်တယ်နော်အပူအေးဓာတ်ကိုလည်းတေသောခေါ်တာနော်အပူတုံးလည်းပူပူအဝါရတက်ကအဟုန်တက်ထောက်ကံလို့ရှားကိုအဟုန်တက်လို့ထုံလိုက်တယ်။ပေါင်းလိုက်တော့အပူရန်အဟုန်နဲ့ဒီရန်ပြန်ပြောပါဦး။အပူရန်အဟုန်နဲ့ဒီရန်ဟုတ်။ဒါဘုန်းတော်ကဒါတွေးတွေးနော်အစစလိုပဲအိမ်ကြောင်းတွေးလိုက်တဲ့တွေးတွေးနဲ့လူရဲ့ချက်တွေတွေးတွေးနဲ့ရင်းနဲ့ပူလိုက်အခုတူ။ဒါပေါ့လား။အခုရဲ့အလုပ်ကိစ္စစဉ်းစားရင်းနဲ့ရှိဦးဘလုံးကပြန်ပြန်ပြုတ်ဝင်လား။ဘုံရရရရတွေးပြီးပူလိုက်ရင်အာကုတ်အဲ့လိုက်ပြီလားဂလိုဂျနာအိမ်နေဆောက်ခြင်းနဲ့ကားတွေဝယ်ခြင်းနဲ့ငွေရမရှိတွေးလိုက်ရင်အာကုတ်တွေးရင်းနေမှာပူပူလိုက်ရင်အာကုတ်ကိုရထားလို့ရှင်းမဆက်နေတော့လောင်နေပြီလေဒါပေါ့လားနဲ့လိုက်ပြီနော်အဲ့ဒါအကျိုးတရားတွေရှောက်ပွားတယ်ခေါ်တယ်အကျိုးတရားတွေရှောက်ပွားတာဖြစ်ချင်တာအားလို့ရအကြောင်းကိုဒီမှာမျိုးစုချတာအိမ်မပိုင်နေဘူးဆိုရင်အိမ်ပိုင်နေတဲ့အကြောင်းကနေရာထိုင်ရင်းတွေလူပြောတာတရားလာပြောရတာအိမ်ရနေတဲ့အကြောင်းဒါပေါ့လားမကရင်ချနောစအခင်းစလူပြီးပြောရတယ်ပြည်သူဖြစ်ရတယ်တိပိနေဆိုင်ပြောရတယ်တရားလာပြောရတယ်အဲ့လိုအိမ်ရနေတဲ့အကြောင်းငွေရပြတ်လာပြီလက်ရနေပြီဆိုရင်မတအဲ့တော့တွေးပူရင်အကျိုးတရားပွားပြီးအကုသထက်လာလုံးဝဘူးဝေပေါ်တဲ့အကြောင်းပြန်လုံးဝတယ်ဒါချွေတန်းစားရတယ်ဘလို့လို့မရှိလို့ပါဘုရားဆိုတော့ဘုဥ္စောင်းနေရတယ်ဒါပေါ့လားရတယ်မထားတာပူတဲ့ငွေစုထားပြီးတော့လုံလို့ရတာပဲ။ဟောပေါ့လားမိမိဆရာသမားမိဘဆရာသမားကိုပြောတော့ပြီးဝန်ကြီးသားပြီးပြည်ကြီးသားအဲ့ဒါမြေမြလုံလို့ရှိရင်လုပ်ကြည့်။ဝေယပုံကိုပေါ်လာတာ။ဟောပေါ့လား။ဒီမှာကတည်းကခိုင်းလို့ရှိရင်ချုပ်လေးကလုံနိုင်ပါလေဒါမလို့အထုတ်ကြည့်ရင်ပြရခဲ့တယ်။တရားမှ30ဆိုရင်မလုံနိုင်ဘူးလား။လုံနိုင်တယ်။တခါတထာမတရားဆိုလေလုံနိုင်တယ်။တသိန်းတထောင်လည်းပဲလူနေနေတယ်နော်ကဲဆယ်လေးတင်းဆိုရင်နက်ခတ်သွားပြီလားအဲ့ဒါခတ်တာနော်များလာပြီဆိုရင်ဆယ်လေးမလို့တော့ဆယ်လေးကိုတသိန်းမလို့ချင်တော့ဘူးအဲ့ကြောင့်ရှော့ရှော့လောက်လာတော့ပုံပုံလူကနက်လဲလားဆိုတော့မြများရရင်ပြောတာပေါ့အဲ့မှာကိုကလှည့်ခံစားလူလို့ရှိရင်သူကမသိတာကကုန်းနဲ့ချင်တာဘူးဒီလိုဆိုရင်အမိရှိတယ်သူများကကုန်းနဲ့ချင်တာမားတယ်တဲ့ရှင်းတော့တော့ပဲနေပြနေပြောတာပါ။ဒီကဒီဘက်ကဆိုရင်တော့တကြိုက်ရင်းပြီးတသိမ့်တဲ့လုပ်ငန်း။တကြိုက်ပြီးတော့မသိလို့စီးပွားရေးမှမသိဘူး။ပေးလိုက်တာကတော့ပုံသွားတာပေါ့။ဒါမှမဟုတ်ပီတိပြန်စားတာစစ်ထည့်တာ။သူ့ဘက်ကနှိပ်ပြီးယူလိုက်တာမှသူ့နှုံးသားဘက်ကနေပြီးကုတ်ကူနဲ့သူ့စိတ်။ပြောပြပါဦး။ကုတ်ကူနဲ့သူ့စိတ်။သူ့ဘက်ကနှိပ်ပြီးကိုကပေးလိုက်ပြီးတော့သူ့ဘက်ကနှိပ်ပြီးခံစားပြီးပြန်ထည့်တာ။အစမျိုးသာပြန်ရတာမသိနိုင်ဘူး။ဟုတ်ပါလားတကယ်ပြောရမှာတာမသိတဲ့လူလူချင်းဘုရားဖုန်းပြောရင်ဘုရားကသာဆုတောင်းတော့ဖုန်းပြောရင်ဘုရားစီရင်ဖုန်းပြောတာစီရင်ဝန်တန်လည်းရပါပြီလေဟိုအင်းနဲ့မြေပုံပြဆိုနားမလည်ရှုပ်တယ်ဟုတ်ပါလားဒါပြောတာအဓိကပဲပြီးတော့မှဒီအရှင်ကနိဗ္ဗာန်ကြီးဆုတောင်းလိုက်ပေါ့လို့လည်းလေပြီနော်ဒါပြန်တရားကိုပြောရတာပြီးလေပြီးတယ်သူရတာကွဲလို့သူပြောပြီးရပြန်ကလေးရပါတာပေါ့ဟုတ်ပါလားယူတတ်မှရတာနော်သူကလည်းလူပြီးတော့ကုန်းကဆောက်တွေ့ပြီးတော့ရောက်သွားပြီးဆိုရင်မရတော့ဘူး။နားလည်တယ်နော်။သူရင်းနဲ့တည်းဖတ်တတ်ရတာလက်ခံစားပြောရ
ဝန္တာပိတိဖြင့်ကိုရတယ်လေပြီလားသူတတ်ပါသေးနော်ခံပြီးတော့တော့မှာငါအေးရအောင်ရအောင်ကြိုးစားရမှာတယ်လေပြီနော်တွေးတဲ့အခါမှာအကျိုးတရားပွားတဲ့ပုဂ္ဂိုလ်ကပူလာလိမ့်မယ်ခေနာလျှောက်ပိုင်းနဲ့လောချင်တဲ့ပေါ်လာမှာပဲနေပြန်တွေးကြည့်ပါလိုက်ကျင်သူ့အလိုကြောင့်ဆက်တွေးကြည့်ဒီရှိခံမမလားတွေးတွေးနဲ့ပူစားပေါ်မလားဘူးလားတဲ့နော်အေးကြောင့်တွေးလိုက်လောချင်တဲ့ပေါ်မလားဘူးလားဘေးပူမလားဘူးလားအစုံနဲ့မစုံနဲ့ပူမာတယ်လက်လေနော်အဲအကျိုးတရားပွားလို့တော့ပူမာကြီးတယ်အဲအဲ့ဒါကြီးအတွက်ကပြည့်စုံလာအကြောင်းတရားကိုအေးတည်းနဲ့ထဲရတာလက်လေပြီနော်သောက်ပေါက်ပြီနော်ဝတ်ထည်ပွားရင်လည်းဝတ်ထည်လူပြီးဝတ်တာလက်လေနော်ရွှေလိုရင်လည်းရွှေလိုပြောဘာစမ်းပြီးသားမပြောတာနော်ဘုံလုတ်ကြည့်ပြီးပူတာတရားဆရာဆိုတာတဲ့ကျင့်စေကြည့်မိရှိမှဟောမှာဆိုမှန်တယ်ဖန်ငွေနဲ့ပတ်တယ်လို့နေခင်ခဲတော့ကဲလုတ်ကြည့်မယ်ဆိုပါစုစားတာစုစားပြီးပုံပုံလူကြည့်တယ်တပတ်တားပြောတာကိုမိကြအောင်ပြောတော့ဘဝတာလိုရင်းလိုရင်းနဲ့ဒီမှာအာဝန်လာတော့တကယ်ကျင်းခင်ဖြစ်တဲ့အခါဆိုပို့လို့ပြန်ပေါ်စမ်းကြည့်ရမှာမှတိကျလို့စမ်းတာနော်တကယ်လာလို့ပြောတာကျိုးဆိုရင်တကယ်တရားချမ်းနေဝတ်ထားတယ်ချမ်းဆောင်ထားရင်ပစ္စံပေးရမယ်ဒီလိုကစင်းရတဲ့ပုံပုံကိုဝင်နေချမ်းသာတယ်ဗျာအဲ့ဒါတောင်းနေငါပြီးတဲဆောင်နေတဲ့တကယ်ဆိုရင်ပြည်တန်နဲ့ပြည်ရလာတယ်နော်အဲ့တော့သူများလည်းနေရတာပေါ့နေတယ်မရှိတော့ဒါပြန်လာတော့ဆယ်လားလောက်ကြာဒီနှစ်လောက်ကြာတော့ဒီကဒီနှစ်ဆန်ခါလာတာတထောင်ကျော်လောက်ပြည်ရတထောင်နှစ်ထောင်ပြည်ရတာပေါ့ဆိုင်ရင်ဖွေနေနေမကောင်းထမကောင်းဖြစ်ဒါဆယ်လားလောက်ကြာတော့ရွေးနေတင်းနေပြီအရာလည်းပြည့်နေပြီအထက်လည်းမပေးနေထွက်ရတော့မယ်ဆိုတော့ပူပြီပေါ့ဒါကြောင့်ပြောင်းနေပြီအဲ့ဒါမျိုးကြာရင်ဘွားအေးဘီတမတိအောင်ခေါ်ရတယ်။ခေါ်ပြီးတော့အမှန်တောင်းတောင်းပေး။ဆရာလာစက်တနာပြီးပြီးတော့အိမ်တိုင်းပြင်ပြီးစမ်းစီပြီးတဲ့တော့ညည့်ရကြအောင်ပြောတာ။အဲအဲ့ဒါကိုလက်ခံစားကြည့်တာ။ဘာဖြစ်လာလဲဘာတည်ကျင်းလို့လုပ်လို့ကြည့်တာ။လောရင်းလောရင်းနဲ့တော့အားများလာ။အဲဒီချိန်မှာအကျိုးပေးလဲဆိုတာတကယ်လိုအပ်တဲ့အခါမှာတကယ်အကျိုးပေးတာ။အကြီးတိုင်းနဲ့အရင်လမ်းလေးကတိုက်တာလိုသွားတဲ့ခါကျရင်အဲ့ဒီရတော့လေကမ်းပေါ်ရောက်နေခုကခန်းထဲလိုင်းလိုင်းကနေသွားတာဟုတ်အဲ့တော့ရွတ်လိုက်တော့ငွေက9000လောက်လိုနေတယ်အဲ့ဖို့လိုနေပြီဗျာအေးဟုတ်တယ်လို့ဒီထဲမှာလူနေလို့ပဲပါလူအချင်တွေတွေးနေတာပဲရှိတယ်အကားစီရအဲ့လိုင်းကနေထိုးရတာဟိုကြောင့်မလို့လဲရတာဗျာအဲ့တတော်ဝဲလူပါလေတာဟောဟုတ်တယ်လို့ဒါကတခါမှတ်ထားတာနော်တကယ်ဖြစ်လို့ယူရတာနော်ပုပ္ပတောင်တခါသွားပုပ္ပတောင်မှာအထမအောင်ဆိုဘုမင်းကောင်းကြီးထဲနဲ့စီးပြီးတော့အပန်းထီးတယ်မှာသွားပေါ့နော်ဒီနေ့ပြီးနောက်တစ်နေ့ဆရာဝန်ကသွားတော့ကလေးတွေကပန်းလာတာဟုတ်ပုပ္ပန်းနဲ့ဗကံမိန်30ပဲရှိတယ်ဗျာတဲ့ဘယ်ပုပ္ပန်းရှင်နေဆိုတော့ငါအသားပြန်စီးပဲယူလာတာလို့မရှိဘူးလို့တလားလောက်ကုန်မလဲဆိုတော့1000လောက်ကုန်မှာဗျာတဲ့အဲ့မှာမရှိဘူးနေဆိုကလေးတွေကဖုံးနေပါဟုတ်ပြန်ဆွဲရင်ရတယ်ဆိုလေ။ဟာလည်းပြန်စားခိုင်းတာဟုတ်။ဟာအေးတရားတော်ဟောတာတော့ဟုတ်တယ်ကွာကံမအစီနဲ့ဘယ်မှဖြစ်ရတယ်လို့ပြောတာပဲလို့ဒါပေမဲ့ငါတို့မျက်စိနဲ့ရတော့မြို့မှာတော့တကားရှိတော့ဆွဲရင်လာမှာပေါ့လို့တော်ကြီးတဲ့ဘယ်ကလာမှာလဲလို့ဒါပေမဲ့စမ်းကြည့်မယ်လေဆိုပေါ့အဲ့ဒါစမ်းကြည့်တော့မှတ်ထားဘူးနော်လှူတာပြန်ပြီးတော့တွေးရဆဲတွေပြန်ပြောင်းတယ်ခေါ်တာနော်ကိုယ်လည်းအဲ့ဒါကိုကျင်းနေလို့တွေ့ပြောပြီးပြီးတိဖြစ်ရသေးတယ်။ပြီးမှအဲ့ဒါကိုအောင်ပြီးတော့မှကဲလမ်းစဉ်တို့ချင်းနေလို့ဆိုတော့စိတ်ကညှို့လိုက်တာပေါ့။အညစ်ပြအကလေးနဲ့စကားပြောဆိုတော့ဒီတော့ရဲ့ဘယ်သူမှမသိခမ်းမတူမမြင်ဘူးတဲ့အဲ့ဒီရောက်လာတာ။ရေရမ်းတဲ့ရောက်လာကြပြီးတော့ပုံမြင်တော့လူအုပ်မစတက်လိုက်စင်းနေတဲ့လူသားသားတို့။အပြန်တော့ပြန်ဝိုင်းကြတထောင်းဝဲဖြစ်နေတဲ့။ဟောဟုတ်သားရဲ့လို့ဘဝတို့တထောင်းတောင်းရင်ဘဝတို့လူကြီးနဲ့တတော်တိမလားလမ်းစဉ်ရှိတယ်ဒီနေ့စားစဉ်ရှိတယ်ဆိုတော့တတော်တိရနေခြင်းတော့ကွာတတော်ငွေပြေးနေကြအဲ့တည်းပြန်လာတာမှဩဟုတ်ကားမျိုးတည်ရတာတူတော့ကျူပြီးတယ်နည်းလေတယ်နော်အဲ့မှာဉာဏ်နန်းတည်ရတာနည်းလေမလားအစားနဲ့အစားမှုတကယ်တကယ်ရအောင်ပြီးပျော်ပြီးအဲ့တည်းအစားကိုပြုရတယ်အခါတော့လည်းသွားတော့တကယ်ပရိတော့ဆိုတော့တော်တော်နဲ့တယ်အဲ့ဒါဘုရားထိုင်ပြီးတော့အဲ့လိုလည်းပဲကွာစမ်းတယ်လည်းပါတော့စမ်းနေတော့ဆိုင်ရည်ပေါ်လာစစ်စမှုတို့လည်းစားခြင်းနဲ့ပေါက်လာတော့တခါပေါင်ပုံလေးနဲ့တခါကျန်လို့ခေါ်ကြပေါင်ပုံလေးဆိုင်ရည်ပေါက်လာတယ်။နှမျိုးလုံးပေါ်အောင်နေတာပဲ။ကဲပေါ်ရင်လည်းကဲဆွဲကြည့်မယ်လေဆိုတော့နေရပဲကြတယ်။အမျိုးကလည်းအဲ့နေရတာ
ဘုန်းတရားလိုဝင်လာတာဘုရားသုတ္တမုနိရောပေါ့ပေါ့ပါလာတော့ဟုတ်သားပဲလို့သိရတာနဲ့လေမလားအဲ့တော့ထဲထားမှဆွဲလို့ရတာဒီနဲ့လေဒီလားကိုစိုက်တဲ့ပြင်ကိုပြန်စားရတာနော်အဲ့တော့အေးတဲ့နဲ့မျိုးတွေချတာမှရလာသိတာလေနဲ့လေမလားတဲ့ပြီနော်အဲ့တော့ဒုရှင်နာအားလုံးမတားမှာအကျိုးတရားကိုပွားရင်အေးမှလားပူမှလားအကျိုးတရားကိုတောင်းတနေပူမှအကြောင်းတရားကအေးတဲ့နဲ့ပျော်ပြီးထင်ရတာနဲ့လေငွေလိုချင်လဲပဲငွေနဲ့ပတ်သက်ဆူတာဟုတ်ပါလားနောက်ဆုံးအချို့ကအရန်စင်းရည်ပေါ်တမျိုးလုတ်ခိုင်းတယ်အဲမရှိရှိတာရောက်လို့အဝိဇ္ဇာတွေကအကြိုက်ဆုံးအဝိဇ္ဇာတစ်စုံကိုတွားရောက်လိုက်ရတဲ့မှာလှူလို့ရတာပဲလို့နောက်ဆုံးနေချက်ရံများလှူစမ်းပြောတာဒီကရပီတိဖြစ်မကြောက်ပြန်ပြန်ပြောင်းပါမယ်နဲ့လေမလားဘုလုံးမှာကိုရပါနော်လှူတဲ့လှူတဲ့ပြည်စီနော်သူပြီးပြန်ယူရတာနော်ตุเนขาตะปะตะเมกันนี่ได้ไปขันธ์ก็เปลี่ยนอยู่อ่ะนั่นแหละพี่นะอย่าพี่เนาะだเมียนกินเสร็จก็มาทานมาติเตเตมยังเสร็จแล้วไปอ่ะมีชื่อเลยอโจตยาก็ไม่ปွားยาอาจารย์ตยาก็จะแตกเอาลงไปก็จริงอ่ะอโจตยาก็ไม่ปွားยาอาจารย์ตยาก็จะแตกเอาลงไปอย่างสุดว่าอโจตยาก็ไม่ปွားยาอาจารย์ตยาก็จะแตกเอาลงไปไอ้พวกก็เปลี่ยนเสียจักกุตตะทมิအကြောင်းတရားလုတ်တာနဲ့ယုတ်တရားပွားတာဘယ်ဟာများအဲ့ဒါနဲ့ဘုရားဘယ်ဟာများလဲဘုရားများတယ်ပေါ့ဘာလက်ကလည်းမြညာပုံလို့ရှင်နေတယ်လူနဲ့တက်တာရှင်နေတယ်ဆိုတော့ပူတာပေါ့နော်အမှတ်ထားနော်အဲ့ဒါအကြောင်းတရားလုတ်ရမယ်အမှတ်ထားအမှန်လားဟုတ်ပြီနော်အဲ့တော့အပြည့်စုံဖြေရသွားပါပြီကုသိုလ်တရားဆိုတာဒီဘာလို့ပြောလဲဆိုတော့အချိန်တရားစာနော်သိက္ခာအာယုံကိုစက်စားကြည့်တွေးတာပဲနော်ဇာလဲရွေးချယ်တွေးတဲ့ခါမှာဖြစ်တဲ့နေရာဌာနနှလုံးသားမှာဖြစ်တာနော်အကြောင်းရင်းရတော့တဲ့စိတ်နဲ့အာယုံအစဉ်ကြီးကြီးစိတ်နဲ့အာယုံစိတ်ကြီးကြီးဆိုတာတပ္ပဒါယင်းနဲ့ပြောချင်တာနော်ကုလိုနာပြောတာမဟုတ်ဘူးနော်တပ္ပဒါယင်းနဲ့မှပြောသေးချင်တော့ကုလိုနာနဲ့ဖြည့်ပြီးပြောရတာဟုတ်ပါလားသူကဖြစ်နေတာတူတပ္ပဒါအေးအောင်တောင်းတရပြောပါစေတောင်းတပြောဖန်နေပြီဝမ်းသာတဲ့ပီတိယူရတာပါနေရာခက်ခဲနေရာလေးပြေးပြီးပြောတဲ့ပီတိယူသူပဲကလက်ခံစားယူရတာအဲ့ဒါမှအစင်ပြီးတဲ့အေးတက်ကိုပြောတာဟုတ်ပါလားအဲ့ဒါမှကိုကိုယ်တိုင်လည်းပဲဝေနာရမှာပေါ့ပဒစိတ်ချမ်းသာအေးအောင်စိတ်တိုင်းကြအောင်သူပြောတဲ့ပီတိကြောင့်ကိုယ်လည်းစိတ်တိုင်းကြဖြစ်တာအဲ့ဒါကုသိုလ်အကျိုးပေးရင်ခေါ်တာနားလည်မလားရပြီနော်အဖေရှိကိုယ်လည်းပဲအဲကိုကြီးကပေါင်းပြီးတော့ပီတိဖြည့်ပြီးပြောရင်ရပြီစင်ပြေသွားပြီအေးသွားပြီအဲ့လေမလားအဲစကြင်ကစားတော့ခုနစကားပေါ့ကိုကပြရတောင်းတာကရုပ်ရှင်ပွဲလမ်းတောင်းတယ်ကိုကဖရဲကိုခေပူတော့ပူမှာပေါ့ပူပစီပေလို့ရမယ်ညလေပြီလားတောင်းဖရဲကမကောင်းဘူးဆိုတဲ့အလုပ်ကိုဘလောက်ကြိုက်ကြိုက်ပေးတာရှာမှာဖရဲကနားလေပြီလားရပြီနော်မကောင်းဘူးအမိနဲ့အနည်းနဲ့တည်အောင်နော်ဘယ်လိုပါအောင်ဖရာကအောင်ဆိုတဲ့လူကိုတောင်းတကြိုက်ပြီးသာရှောင်းမှာဖရာကအောင်နေဆိုတဲ့လူကိုတောင်းတကြိုက်တကြိုက်ပြီးသာလို့ပါနားလေပြီနော်ဘယ်ချင်းလဲမြင်ရင်ဖုံးလေးကရင်လက်ကနှိမ့်မြဲတယ်အဲ့အဲ့ဟာတင်းရတယ်အဲ့မှာအဓိကပဲသဘောပေါက်တာနော်ရွေးတာဒီမဲ့တွေးရတော့ရွေးတာမဟုတ်တာနှိမ့်ချင်တာလေအဲ့မှာတရားဝင်ရအောင်နေလိုက်။နောက်တောင်းလို့လုပ်ပြီးသူဆိုသူဝမ်းမာရရဲ့ဒီဓမ္မတန်ဒီဆိုရင်ကုန်ရအတန်းလို့ပြောရတယ်တဲ့လား။အနေနဲ့တဲ့လား။ဆရာမကြီးကတရားတွေထွက်လာလိမ့်မယ်။သူမင်းတို့ဆရာဘေးတရားဆိုဘိုးနာလူကောင်းတယ်။အဲ့မှာရအောင်ဆရာနေနော်။လက်ကကျိုးစားနေ။ငနေရှိရလား။တညို့လက်တော့တရားကျက်တာ။အဲ့ဒီရအောင်နာနော်။မကြိုက်လဲနာ။အချိန်ကျော်လိုက်ရင်အချိန်လိုက်ကျော်လာနေပြီးတော့ပေါ့နော်။ကျိုးစားကြနော်။ကျိုးစားမှလား။အေကာမီလည်းသိကြတာနော်ဒီငယ်တော့ဘုရားရှင်ဟောကြားဆုံးမတဲ့မူရဲ့တိုင်းဒီလိုတန်တန်မှဖြစ်တဲ့အာရုံတွေရတိုက်တဲ့အခါပေါ်တဲ့တိတဲ့သဘောမနောတိပေါ်ပါတယ်ခန္ဓာ၅ပါးပါပဲအဲနောက်ထပ်ကဆက်ပြီးတော့လက်ခံကျင့်တဲ့ဆုံးမြတ်ချက်တဲ့အခါမှာအကောင်းတဲ့တတ္တဝါလိုထင်မြင်စေဖို့တဲ့ရွေးချယ်တဲ့အခါဘုရားအစမ်းမဲ့ရွေးချယ်နေအောင်မေတ္တာပေါင်းခိုင်းပါလေပေါင်းခိုင်းနေမေတ္တာပေါင်းခိုင်းပါကိုယ်ကလည်းကျွန်တော်အေးအောင်မေတ္တာပေါင်းအဲတွေးတောင်းတာအပူမှန်ပြီးဒါပူတဲ့ဘက်ကိုကိုယ့်ကိုချစ်တဲ့ပုဂ္ဂိုလ်အတူမလိုက်ရဘူးနော်ယောဂရှိတဲ့ပုဂ္ဂိုလ်အမှတွေးတွေးရှိတဲ့ပုဂ္ဂိုလ်ဒီစဉ်းစားပါက
ွေတဲ့စားလေးစားလိုက်စေကိုယ်ချစ်ရကြပါမလားအဲ့လိုပဲအကုသိုလ်နဲ့ဆင်းရဲနေတဲ့မပြေလည်တဲ့ပုဂ္ဂိုလ်ကတွေးရတောင်းတဲ့ရုပ်ရှင်ပေါ်လာတောင်းလို့ရှိရင်လိုလိုက်ရမှာလားမလိုက်ရဘူးနော်မတဲ့တာတောင်းတဲ့သူတော့ကြောင့်ပြေးတောင်းတာလို့နားလေထားနားလေမလားအဲ့ဒါကိုရှောင်ရမှာနော်ဒီနေ့ကမကြိုက်သေးသေးပေးပြီးတော့ဘုရားကိုလေးပွားကြပါအားထုတ်ကြပါနော်ဒါမကောင်းဘူးရှောင်ဒီလိုပါနဲ့လို့လေကုသိုလ်တရားရနိုင်လို့အားပြေတာရင်နဲ့တွေးတောင်းတာကိုကဘုရားကိုလေးပြောမယ်ပဌာန်းနဲ့ပြောမယ်လူရင်းနဲ့ပြောပြီးဆိုလို့အောင်မည်ဒီကြိုးစားကြနော်မတည်ရင်ကလည်းမလူလို့မကုန်ပြေဆုံးပြေဝချမ်းသာတဲ့အပြင်နဲ့ဥပဒနာမြင့်မြန်ဖုန်ရမန်ဆောင်းနေပြီးအထာတပေါ်နဲ့ပေါ့မြော်၍ခန္ဓာဇတ်သိငြိမ့်နေကြပါစေ
ปัตติยาธัมมปฏิปัตติยาเมลีระเมลีระภูลีระภูลีระนิพพานิภูโกนิพพานิภูโกอีโลกุตตระเตยาอีโลกุตตระเตยาภูวะอะลิยาตาภูวะอะลิยาตาเทวปฏิปัตติเทวปฏิปัตติภุทธังยัสสาพะยาหุยัสสาพะยาหุธัมมังธัมมังเตยาโรมยัคคุเตยาโรมยัคคุสังฆังสังฆังสังฆาโรมยัคคุสังฆาโรมยัคคุปุริมิปุริมิปุโรภาอิปุโรภาอิอะคิณพะยา